ဒီနေ့1383ခုနှစ်ဖွာဇူလာဇန်9ရက်2022ခုနှစ်ဇူလိုင်လ15ရက်ကျန်တာပြည်နေ့အဲဒီနေ့ဘုန်းဘုန်းတို့အာရဏယမကဥပါဒာဒီဌာနာတပုဂ္ဂလောကာသယေကိုဘုန်းကြီးတို့သင်ပေးနေတာပေါ့ဥပါဒာ3ဝါဒပြီးမဲ့ထဲကဥပါဒာကရိုးရိုးအနာဂတပုဂ္ဂလောကာသဥပါဒာပါဏာပုဂ္ဂလောကာသဥပါဒာအတိတနာဂတပုဂ္ဂလောကာသဆိုပြီးတော့ဒီ3မျိုးပြီးမှာအဲ့တော့ဘုန်းကြီးတို့ခုဒီနေ့မှာတော့အဲ့ဒီဥပါဒာကအတိတနာဂတပုဂ္ဂလောကာသတွေကသက္ကုမူသောတ္တမူလီသက္ကုမူပြီးခဲ့ပြီဆိုတော့ဒီနေ့ဂါဏမူမှာသွားမယ်ပေါ့အတိတနာဂတဆိုတဲ့အချိန်မှာအတိတ်ကမူကအတိတ်ဘက်ကနေမှာအတိတ်ဘက်ကနေမှာဖြစ်တဲ့ဆိုတွေ့ကြမှာလို့ဘုန်းကြီးတို့တို့ကြည့်မယ်ဘုန်းတို့တပည့်တွေအဲ့တော့အတိတ်ဘက်ကဆံရဆံရအကုန်ရခေါင်းထဲကိုထည့်ထားအတိတ်ဘက်ကဆံရဆံရအကုန်ရကဲတို့ရင်းမြစ်ပြည့်တယ်မှာအတိတ်ဘက်ကပါလေအတိတ်ဘက်ကဆံရဆံရအကုန်ရပါလေဖေဟုတ်ပြီဆံရဆံရဆိုတာကသက္ခာယရဏဆိုလို့ရှိရင်ကာမတန်ကဥစ္စာ3ဆိုရူပတန်ကဥစ္စာ3ဆို6ဆုံရအဲဘုန်းကြီးတို့ကဂါဏာနာမူကြတော့ဂါဏာကအတိတ်ဘက်ကဖြစ်လို့ဖြစ်တဲ့တန်းကတော့ဘုန်းကြီးတို့ဒီနံပါတ်1ထည့်ရပဲရမှာဖြစ်တဲ့နေမျိုးဆိုတာကဘုန်းကြီးတို့ဒီနံပါတ်1ထည့်ရပဲရမယ်အဲ့တော့အဲ့ထဲကဒီဖြစ်ဆက်ဖြစ်ဖို့အနေနဲ့ကတော့ဘုန်းကြီးတို့ဒီပဲပစ္စည်းမှဘွေးကသူ့တွေစစ်တွေပဲဖြစ်ဖို့အနေနဲ့ရရမယ်အဲ့သုဒ္ဓဝါဒတော့မရဘူးပေါ့ဒီမနေ့တော့ပြောခဲ့လို့ဇာမျက်နှာ36မှာတော့အဲပြောထားခဲ့တယ်ပေါ့ဆိုတော့ဒီမှာကအဲ့ဒီသုဒ္ဓဝါဒကဒီဂါနာနာမူပါဆိုလို့ရှိရင်ယူပါဝသရဆိုတဲ့အမည်နဲ့ဟောရမှာလည်းတွေ့ရနိုင်မှာပေါ့အဲ့ဒါယူပါဝသရနာမဖြစ်ဖြစ်ယူပါဝသရပြည့်စုံမဝိဂါနာမဖြစ်ဖြစ်အဲ့ဒီမှာပါဝင်ပြီးတော့ဟောလိုက်မယ်လို့ဘုန်းဘုန်းတို့တပည့်တွေမှတ်သားရအောင်အဲ့တော့ဆိုတော့ဘုန်းဘုန်းတို့ပြန်ပြောမယ်ပေါ့အဲ့တော့ကိုအတိတနာဂတပုဂ္ဂလောကတာဟာတဲ့အဲ့ဒါကိုအတိဘကအကုံရဆိုတာကဗန္ဒီပုဂ္ဂလကိုယ်ပုဂ္ဂလောကတည်းကျတော့အတိဘက်ကဆင်ရဆင်ရအကုန်ရအတိဘက်ကဆင်ရဆင်ရအကုန်ရဆိုတာကဂျမိုက်တန်ဒီရင်စဉ်းစားရမယ်လို့မှတ်သားခဲ့အတိဘက်ကဆင်ရဆင်ရအကုန်ရတယ်တနည်းအားဖြင့်ပြောရင်ဒီအနာကဇရမယ်ဆင်ရဆင်ရအကုန်ရတယ်လို့မှတ်သားခဲ့အဲ့လိုမှတ်သားခဲ့ဒီတစ်ခုလေးအတွက်ကိုဟာမှားတာမဟုတ်ရှိတဲ့မြတ်ဟာတွေအတွက်ကိုရှိတဲ့မြတ်ဝါဒတွေအတွက်ကိုအဲ့လိုမှားတာဖြစ်တယ်ပေါ့အခုလည်းပဲဘုန်းကြီးတို့ကြည့်မယ်ယတသက္ခာရဏအဲယတကန္နာနာဥပ္ပစိတ်္ထာဆိုရင်တော့ဘုန်းကြီးတို့ကဘုန်းတို့ပြောတာအဲဒီကာမတ္တကဥစ္စာ3ဆုံးရှားနေအဲဒီမှာတတဇိဝရဏဥပ္ပစိတ်္တိလားဆိုတော့ဇိဝရဏကဘုန်းကြီးတို့ဒီကာမပဲတိုက်နေတာကာမပဲလည်းနေဆိုကြဘုန်းကြီးတို့နှစ်သုံးကနံပါတ်1ကကာမပဲလည်းနေတာအဲနှစ်သုံးကကာမဥစ္စာ2ဆုံးကိုကမ္မောဒရေပိစီမဝိကန္နာတိတန်တတ်တာလို့ထုံးမယ်။တစ်ဖက်ကတော့ဣတိရေတာနံပါတ်1ကကမ္မဥစ္စာကိုဣတိရေတာကမ္မဝါစရနာတိတန်တတ်တာလို့အဲ့လိုထုံးမယ်။အပ္ပိလိုမပြန်တော့အာမန္တာပေါ့။အဲ့တော့ဘုန်းကြီးပြည့်စုံထုတ်ပြမယ်။ရှန္တယတဂါနာနာဥပ္ပိစိတ်တတ်တာဇိဝါယနာဥပ္ပိစိတ်တိတိကမ္မောဒရေပိစီမဝိကန္နာတိတန်တတ်တာဇိဝါယနာဥပ္ပိစိတ်တံသောဇတိတန်တတ်တာအဲကာနာနာဥပ္ပစေတံဒောစတိတံတဇေဝနာဥပ္ပစေတိဣတိရေတံကာမဝါဒရဏံဒေတံတတ္ထခာနာယနိစ္စဥပ္ပစေတဇေဝနိစ္စဥပ္ပစေတိပြီလောမှာပြန်တော့အာမန္တာအဲ့တော့ဒီလောမှာတစ်ဖက်ရတော့ခွန်ကြီးတို့ကာနာမှုတစ်ခုလုံးဒီတိုင်းရှိမယ်လို့မှတ်သားခဲ့ကာနာမှုတစ်ခုလုံးဟာတဲ့ဒီနံပါတ်3နှစ်ကကာမဥစ္စနှစုံပြည့်စုံပါပြီကအစေတုဥစ္စနှစုံလို့မှတ်သားခဲ့ကနဘုတ္တကုလုံးကိုတခါတည်းတစ်ချက်တည်းမှာထားခဲ့ပေါ့။ကောင်းမယ်ဒုလမဘုဆန်နဲ့တန်ဤထံဘိုလ်ဤရာကပိစီမဝိကကမ္မဝဒနာဥပပိသန္တဖြစ်သောတိပုတ္တဇဉ်အပ္ပဒံပုဂ္ဂိုလ်၂ယောက်စွာတက်ဖြစ်သောရတ္တပြေလပုဂ္ဂိုလ်တို့ဟာကမ္မတုပတိ9ဘုံအဲ့ဒါတော့အစ်စ်ောက်တာပေါ့။နံပါတ်1ကိုလာခဲ့သူခေါင်းစည်းလေးတန်တန်းခဲ့။ဤပြေကတော်ဘုနဲ့နောက်မဖြစ်ပြန်ကောင်းသောကမ္မဝဒနာဥပပိသန္တစွန္တဖြစ်သောအဲ့ဒါရာကောင်းကတော့စွန္တလေးကြံရိုက်ခဲ့တယ်ပေါ့လေ။ဥပမဇ္ဇနာသောတဖြစ်သောပုထုဇဉ်ပုဂ္ဂိုလ်လေးရောအဝရံပုဂ္ဂိုလ်3ယောက်တို့ဟာကာမ17ဘုံရည်ဒီဆိုမှာပေါ့နဖက်ရတော့နံပါတ်1ထဲကကာမဥစ္စာကိုခေါင်းစည်းလေးပါတက်လိုက်မယ်ဒီပြေကသောဘုနဲ့နောင်ဖြစ်ပြန်ကောင်းသောကာမဝဇ္ဇနာဥပပ္ပဇ္ဇနာသောတဖြစ်သောပုထုဇဉ်ပုဂ္ဂိုလ်လေးရောအဝရံပုဂ္ဂိုလ်2ယောက်တို့ဟာ
ကမ္ဘာဆက်တဘုံလေးရည်တန်တရားကနောက်တရားဤလို့အဲ့လိုဆိုရလိမ့်မယ်။ခန္ဓာသလို့ရှိရင်တော့ဒေါ်ရည်မြင့်ကပူဇော်ကြည်တမ်းပါအောင်အဲ့ဒါလေးကိုဓမ္မကြီးရယတယာထာဃာနာယတနာဥပိစိတ်ထာတတတာထာဇိဝါယတနာဥပိစိတ်တတိတိကာမဝဆရေပစ္စည်းမဘဝိကာနံတေတံတတ္ထဃာနာယတနာဥပိစိတ်ထာနောသတေတံတတ္ထဇိဝါယတနာဥပိစိတ်တတိဣတရေတံကာမဝဆရံဣတရေတံကာမဝဆရာနံတေတံတတ္ထဃာနေကာနာယတနင်္စာဥပိစိတ်သာဇိဝါယတနင်္စာဥပိစိတ်တေတိရတဝပနာယထာဇိဝါယတနံဥပိစိတ်တေတိတတတတာကာနာယတနံဥပိစိတ်သာဒီအာမန္တအနုရောမပု္ပ္ပာ၌တဏိဌံပုရိအရာကပစ္စည်းမဘဝိကာကာမဝဆေရာဥပတိကံတဖြစ်သောတိဟိပုတ္တဇင်အပလတံပုဂ္ဂိုလ်နေယသမွန်တဖြစ်သောရာတပလတံပုဂ္ဂိုလ်ရူအာကာမတုကတိခနေဘုံမိမိဖြစ်ခိုက်သောဘုံ၌နောင်မဖြစ်ပြန်ကောင်းသောကာမဝဆေရာဥပပစ္ဆန္ဒသဝန္တဖြစ်သောပုထုဇဉ်ပုဂ္ဂိုလ်လေးယောပုထုဇဉ်ပုဂ္ဂိုလ်လေးယောအောက်ဖလတပုဂ္ဂိုလ်၃ယောက်ပဲ။ဟောနမနိကဆိုနမတိဆိုအောက်ဖလပုဂ္ဂိုလ်၃ယောက်ရတယ်။၃ယောက်ဒီမှာဗျာ၃ယောက်တို့အာကာမဆက်တဲ့ကာမဆက်တဲ့ဘုံယာဤမိမိဖြစ်ခိုက်သောဘုံ၌နောင်ဖြစ်ပြန်ကောင်းသောကာမဝဆေရာဥပပစ္ဆန္ဒသဝန္တဖြစ်သောပုရုဇဉ်ပုဂ္ဂိုလ်လေးယောအောက်ဖလတံပုဂ္ဂိုလ်နှစ်ယောက်တို့အာကာမဆက်တဲ့ဘုံလေးယာဤတန်တရာကနောက်တရာပတိလောမှာ၎င်းနောက်တရာဤအဲ့တော့ဘုန်းတို့ပြန်ပြောဦးမယ်ပေါ့အဲ့တော့ဘုန်းတို့ကဂာနာနမူတစ်ခုလုံးမှာလူလုံးမှာတစ်ဖက်ရကအဲ့ဒါနံပါတ်1နဲ့3နဲ့အဲ့ဒါအစစ်တူကာမဥစ္စာအစစ်တူကဂာနာမူတစ်ခုလုံးဟာလေအတူလုံးမှာတစ်ဖက်ရဖြစ်မယ်ဘာလို့လဲဆိုလို့ရှိရင်ကိုမူလီကဖြစ်လက်တံပကံဒီကောဖြစ်လက်တံကနံပါတ်1ပဲရတယ်ဆိုတော့အဋ္ဌိက2 3ကဒီကာမဥစ္စာနှစ်စုံဒီအဲ့ဒါယူဘာနာမူတစ်ခုလုံးပြောပါဦးဂာနာနာမူတစ်ခုလုံးအနုရောမတစ်ဖက်ရဖြစ်ပြီလို့မှတ်သားခဲ့အဲ့တော့နံပါတ်1ကစကိုကောက်တဲ့ခံပါကြဆိုလို့ရှိရင်တော့အောပတံပုဂ္ဂိုလ်3ယောက်ကိုကောက်ရမယ်ဒါလေးလည်းမှတ်သားခဲ့ပေါ့ဥမှန်တမျှတော့ကာမဥမှန်တမျှတော့အောပတံပုဂ္ဂိုလ်2ယောက်ပဲရတယ်လို့မှတ်သားခဲ့ပေါ့အဲ့ဒါပြစ်စနစ်ကတော့ဘုံလို့ကြည့်လိုက်မယ်ပေါ့ဇူပတန်ကဥစ္စာ3ဆုံးအယူပတန်ကဥစ္စာ3ဆုံးအတင်တကဥပဥစ္စာ3ဆုံးအဲ့ဒီက3ခုယူပအယူပအတင်တကိုအကုန်လုံးပေါင်းပြီးတော့မှယူပဝဇရဏအယူပဝဇရဏဒေသန္တတခန္ဓာနိစ္စနုပ္ပနုပ္ပစိတ်သဇေဝနိစ္စဥပ္ပနုပ္ပစိတ်တိအရာကယူပဝဇရအယူပဝဇရဥပပိစ္ဆန္ဒဆုံးတာဖြစ်သောဒုက္ခတိတိပုရုဇဉ်ပြတ္တံပုဂ္ဂိုလ်လေးယောတို့အာဒီမှာစကြဘုံအယူပါလေဘုံရည်လို့အဲ့မှာပေါင်းပြီးတော့အဲ့လိုကောက်ရတယ်ပေါ့အဲ့ဒါဘုန်းကြီးတို့အဲ့ဒီမှာယူပါတန်ကဥစ္စာ3ဆုံးအယူပါတန်ကဥစ္စာအယူပါတန်ကဥစ္စာ3ဆုံးအတင်တန်ကတန်ကဥစ္စာ3ဆုံးဒီအတင်တန်ကလည်းယူပါဝဇရဏနာမည်ပါသွားရတယ်ပေါ့ဒါကြောင့်မလို့ပြည့်စုံတန်တရားကျွန်းကယူပါဝဇရဏအယူပါဝဇရဏဒီတန်တတ်တယ်လို့ထုံးမယ်ရကောက်တော့ယူပါဝဇရအယူပါဝဇရဥပပ္ပဇန္တဆုံးအတဖြစ်တော့ဒုက္ခတိအိုက်တိပုထုဇဉ်ဘရဒံပုဂ္ဂိုလ်လျောက်တို့အယူပါ16ပုံအယူပါ4ပုံရည်လို့ဒီလိုကောက်မယ်ကန့်တော်ရင်းမြတ်ပဲပူဇော်ကြည်တမ်းပါအောင်အမဖေပစ္စနိတန်တရားကျင်းမယ်ဆိုလိုက်မယ်နော်ဖေဟာပစ္စနိတန်တရားကျင်းကမဟုတ်ဘူးပေါ့ပစ္စနိတန်တရားကျင်းကရူပဝဆရာဏအရူပဝဆရာဏဒေတန္တထာဃာနာယတနင်္စာနုပိစိတ်ထာဇိဝါယတနင်္စာနုပိစိတ်တတိပစ္စနိတန်တရားကျင်းရာကရူပဝဆရာအရူပဝဆရာဥပပိစ္ဆန္ဒသဝန္တဖြစ်သောသူကတိအာဟိတိဟိပုထုဇဉ်ဖလတံပုဂ္ဂိုလ်၄ယောက်တို့အားရူပ16ဘုံအရူပ၄ဘုံညာဤအာဘိဘုန်းကြီးတို့အဲ့ဒီအဲ့လိုလေးသွားမယ်ပေါ့ဟောဘိဘုန်းကြီးတို့ကဂာနာနာမူရူပာနာမူလီကိုသွားမယ်အဲ့တော့ကိုအနုလောမတစ်ဖက်ရတော့ခုနတိုင်းပဲကမ္ဘောဇရေပိတိမဘူကန္နတိတန်တတလို့ထုံးမယ်။နှစ်ဖက်ရလည်းပဲအတူတူပဲဒီတိုင်းပဲတူသွားပြီ။တစ်ဖက်ရနှစ်ဖက်ရတော့ခန္ဓာမှုတစ်ခုလုံးတန်တူသွားပြီပေါ့။ပတိလောမှာကြာလို့ရှိရင်ဘုံဘုံလို့ကြည့်လိုက်မယ်။ကာနာယရဏအေးယူပါနာယူပါယရဏကဘုံဘုံတို့ဖြစ်ယူပါယရဏဖြစ်လက်တန်းလာဒီနမတတိယယူပါဥစ္စာရဲ့
အတင်းတဲ့ဥစရဲ့အဲ့ဒါလေးကိုဘယ်လိုဒီမှာကာလာလေးနဲ့အစင်းလေးနဲ့ခြေထားတယ်ဆိုတော့အဲ့ဒီနှစ်ခုကိုပေါင်းပြီးတော့မှဘုန်းကြီးတို့ယူပါဝဒရဏတိတန်တတ္တဆိုပါတော့ယတုဝပန္နယတ္တရူပရဏဥပိစေတတိဆိုလို့ရှိရင်နဘတိကကာမဥစ္စရူပဥစ္စအတင်းတဲ့ဥစ္စနဲ့ဆိုကိုပေါင်းမယ်အတ္တိယတတ္တတ္တခန္ဓာနာဥပိစေထာလားဆိုတော့ကာမဥစ္စပဲလိုက်နိုင်တယ်အဲ့တော့ယူပဥစ္စနဲ့အတင်းတဲ့ဥစ္စကိုတစ်ခုပေါင်းပြီးတော့ယူပါဝဇရဏတိတန်တတ္တရူပနာဥပိသေတ္တိနောသတိတန်တတ္တခန္ဓာနာဥပိစိတ်ထာနှစ်ဖက်ရဣဇိတံဖြုတ်ကာမဝဇရဏတိတန်တတ္တလို့ထုံးမယ်ပရိလောမပုစ္ဆန်နဲ့တိုင်းတံပုညရာကမိဖြစ်ကြသောကိုယ်နဲ့တောင်ဖြစ်ပြန်ကောင်းသောယူပါဝဇရဥပပိစ္ဆန်နဲ့ဆောင်းတာဖြစ်သောသူတေတိဘုသူစဉ်အဝဋ္ဌံပုဂ္ဂိုလ်၃ယောက်တို့ဟာအတင်းတက်ကလေးကငဲ့ပြီးတော့သူတေတိဘုသူအဝဋ္ဌံပုဂ္ဂိုလ်၃ယောက်တို့ဟာသုဒ္ဓဝါဒကျင်သောယူပါ၁၁ပုံရည်လို့အဲ့လိုကောက်ရလိမ့်မယ်ပေါ့အဲ့ဒီဝိပင်းကအတင်းတက်ကလေးကိုအဲဒီရူပာနာနဲ့ပဲသူကရူပပုံရဲ့အစိပ်ပိုင်းဖြစ်တော့ရူပယူပါဝဆိုတာနာနဲ့ပဲထက်ကောက်ထက်ထုတ်တယ်လို့ကောက်တော့လည်းပဲထက်ပြီးတော့ကောက်ရတယ်ပေါ့အဲပုဂ္ဂိုလ်ငယ်တော့သူ့ကိုငယ်ပြီးတော့သူ့ဒီတိဘုသူစဉ်အဝဒံပုဂ္ဂိုလ်သုံးယောက်တို့ကသုဒ္ဓဝါဒကျင်တော်ယူပါ၁၁ပုံရဤလူတော်မှတန်လျာလီရဤတန်လျာကံတော့တန်ရဤလို့အဲလိုဆိုလိုက်မယ်ပေါ့အဲအဲလိုဆိုလို့ရှိရင်အတော်ရေမြင့်ကအဲဒီယူပါနာမူလီကိုပူဇော်ကြည့်ရအောင်ပေါ့ကျမဖြစ်ယတယထာဃာနာယရဏံဥပိစိတ်ထာတတတထာရူပယတနံဥပိစိတ်တတိကာမဝေဆရေပစ္စည်းမဘဝိကာနံတေတံတထာဃာနာယရဏံဥပိစိတ်ထာနောသတေတံတထာရူပယတနံဥပိစိတ်တတိဣတရေတံကာမဝေဆရာနံတေတံတထာဃာနာယတနိသဥပိစိတ်ထာရူပယတနိသဩပိစိတ်တတိရတဝပါဏယထာဃာနာရူပယတနံဩပိစိတ်တတိတတတထာဃာနာယရဏံဩပိစိတ်ထာတိရူပဝေဆရာနံတေတံတထာတေတံတထာရူပယတနံဩပိစိတ်တတိနောသတေတံတထာဃာနာယတနံဩပိစိတ်တကာမဝေဆရာနံတေတံတထာရူပယတနိသဩပိစိတ်တတိဃာနာယတနိသဩပိစိတ်ထနုရောမပု္ပ္ပာ၌သနိဋ္ဌံပုတ်ဤအရာကပစ္စည်းမဘဝိကာကာမဝဆေရာဥပပိစ္ဆန္ဒဖြစ်သောတိယပုတ္တဉ္စဩပလတံပုဂ္ဂိုလ်နေယသဝန္တဖြစ်သောရာတပလတံပုဂ္ဂိုလ်တို့အားကာမတုကတိခုနှစ်ဘုံမိမိဖြစ်ခဲ့သောဘုံ၌နောင်မဖြစ်ပြန်ကောင်းသောကာမဝဆေရာဥပပိစ္ဆန္ဒသောတာဖြစ်သောပုစဉ်ပုဂ္ဂိုလ်၄ယောက်အပလတံပုဂ္ဂိုလ်၃ယောက်တို့အားကာမ၁၁ဘုံယာဤနှစ်ဖက်ရမိမိဖြစ်ခဲ့သောဘုံ၌နောင်ဖြစ်ပြန်ကောင်းသောကာမဝဆေရာဥပပိစ္ဆန္ဒသောတာဖြစ်သောပုစဉ်ပုဂ္ဂိုလ်၄ယောက်အပလတံပုဂ္ဂိုလ်၄ယောက်တို့အားကာမ၁၁ဘုံနဲ့ယာဤတန်တရာကနောက်တာယာဤအဘိလာမပု္ပ္ပာ၌တဏိဌံပုညအရာကမိမိဖြစ်ခဲ့သောဘုံ၌နောင်ဖြစ်ပြန်ကောင်းသောရူပဝဆရာဥပပိစ္ဆန္ဒသုံးတာဖြစ်သောသုကတိအာဟိတိယပုထုဇဉ်အောက်ပလတံပုဂ္ဂိုလ်၃ယောက်တို့အားသုဒ္ဓဝါဒကျင်သောရူပဆက်တဲ့ဘုံရာရူပဝဆသောအတိညတနဲ့ရူပနဲ့တွဲဆိုလေ။ဟောမောဟုတ်ပေါင်းပေါင်းလိုက်တယ်ပေါင်းလိုက်တယ်ဟုတ်တယ်ရူပရူပဝဆရာဆက်တဲ့ဘုံရာဤတန်တရာအနုလောမတန်တရာလေရာဤတန်တရာကနောက်တာရာဤအဘိဘုံတို့ပြစ္စနိကဘာကျန်တာလဲဆိုလို့ရှိရင်ဒီအနုလုံကကာမတန်အတွက်ကဟောသွားလို့မလို့ကာမတန်မှာကျန်တော့ယူပတန်အတွက်ကကြည့်မယ်ဆိုလို့ရှိရင်ယူပနဲ့အရင်သတ်တို့ကဘုန်းကြီးတို့ပြည်လုံးမှာတပည့်ရမယ့်နံပါတ်1ကပါသွားတယ်ဒါကြောင့်မလို့ဘုန်းကြီးတို့ကဒီဘကအစစ်ရှိအစစ်ရှိတဲ့အတွက်ကြောင့်မလို့ပြစ္စနိမာဆိုလို့ရှိရင်တော့အဲဒီကယူပါဝစရေပြစ္စမဘူဝိဌာနဆိုတော့ယူပါဥစ္စအစစ်တူဥစ္စမကဘူးအတင်းတက်ကလေးပါထည့်ပြီးတော့ယူပါဝစရေပြစ္စမဘူဝိဌာနအရုပကြတော့သုံးတန်းလုံးဘုန်းကြီးတို့ကုမဲ့ဟိုပန်းရောင်လေးနဲ့ခြေထားတယ်သုံးတန်းလုံးဘုန်းကြီးတို့အဲဒါအကုန်လုံးမိုင်းကုန်ဘုရားကြီးပဲထိုးချင်းပေါ့ပေါ့အရုပဝစရဏလို့ထုံးမယ်ပေါ့ပြန်ပြောမယ်ဆိုလို့ရှိရင်ဒီနံပါတ်၁ထည့်ရယူပါကဒီလိုမှတဖေးအနေနဲ့ပါသွားတဲ့အတွက်ကြောင့်မလို့ဒီကြံတဲ့ယူပအတွက်ကိုနံပါတ်1 3ကယူပအတွက်ကိုယူပဝသရေပြစ္စည်းမဝိကန္နာဆိုတော့အစ်စ်တူခေါ်ရမယ်အတင်းတတ်ပါတဲ့နံပါတ်1ကအတင်းတတ်ပါမဖြစ်ပြန်အတင်းတတ်ပါတဲ့ခေါ်မှာပေါ့
နောက်ကျတော့အယူပိုက်ကြတော့တုံးစုံလုံးအကုန်လုံးကြံ့ဒါကြောင့်မလို့ပေါင်းပြီးတော့အရူပနာပေါ့အကုန်လုံးပြန်ပြောင်းမယ်ဆိုရင်ပြစ္စနိတန်တရားကျွင်းကဒီပါဝါဒရေပိစီမဘူဂါနာအရူပနာဒေတန်တထခန္ဓာအနိစ္စဒုပိစိတ္တရူပနိစ္စဒုပိစိတ္တတိလို့လွတ်ထွက်ရမယ်ကောက်တဖို့ရခုနံပါတ်3ကရူပဥစ္စနံပါတ်2ကရူပဥစ္စမဖြစ်ပြန်ရူပဥစ္စကောက်မယ်အဲ့လိုကောက်တဲ့ခါကျလို့ရှိရင်အတ္တိသက်ကလေးကိုထည့်ပြီးတော့ကောက်မယ်ပေါ့ဆိုတော့အယူပါကြလို့ရှိရင်တော့သုံးစုံလုံးပေါင်းမယ်ပေါ့အဲ့ဒါလေးကိုကြည့်မယ်ပေါ့အရာကပေါ့အဲ့တော့ပိစိမဘူဂါယူပါဒရာဥပ္ပဒနာဖြစ်တော့တိဥပ္ပဒုဇဉ်အောက်ရံပုဂ္ဂိုလ်3ယောက်စောင့်တဖြစ်တော့ရတ္တပဒံပုဂ္ဂိုလ်တို့အားဒီတိုင်းလိုက်ပါ35ပုံဒါအစ်စ်ပေါ့အတုကိုလာခဲ့မိဖြစ်ခဲ့တဲ့ဘောနဲ့နာမဖြစ်ပြန်ကောင်းတော့ယူပါဝဒရာဥပပဇ္ဇနာသောဏတဖြစ်တော့သူဂတိအာဟိဒါကအတင်တက်ကလေးကိုငဲတာတိပုတ္တဇာအဗဒံပုဂ္ဂိုလ်3ယောက်တို့ကအာကနိဌကျင်တော့အောက်ဆုံးကလည်းအာကနိဌကျင်တယ်ဆိုပါတယ်ယူပါ35ပုံအာယူပါ3စုံလုံးပေါင်းအာယူပါဥပပဇ္ဇနာသောဏတဖြစ်တော့တိပုတ္တဇင်ပရဏပုဂ္ဂိုလ်4ယောက်တို့အာအာယူပါ4ပုံရာဤလို့ဆိုတော့ဘုန်းကြီးတို့ဒီဇာတ်နဲ့ဆိုအမှန်တမ်းမှရှင်းနေပေါ့လေအမှန်တမ်းမှရှင်းနေပေါ့ဟုတ်ပြီအဲ့လိုဆိုလို့ရှိရင်အာတော်ရင်မင်းကပူဇော်ကြည့်အောင်ပစ္စနိတန်တရားကျွင်းကားပေါ့သမဖြစ်ပစ္စနိတန်တရားကျွင်းကားရူပဝဆယ်ရေပစ္စည်းမဘဝိကာဏံအရူပနံတေတံတထခန္ဓာယတနင်္စနုပိစိတ်ထရူပယတနင်္စနုပိစိတ်တိပစ္စနိတန်တရားကျွင်းအရာကပစ္စည်းမဘဝိကရူပဝဆရာဥပပိစ္ဆန္ဒဖြစ်သောတိယပုထုဇင်အောက်ဖလတံပုဂ္ဂိုလ်၃ယောက်သဝန္တဖြစ်သောရာတဖလတံပုဂ္ဂိုလ်တို့အားအတိညာတကျင်သောရူပ၅ဘုံမိမိဖြစ်ခိုက်သောဘုံ၌နောင်မဖြစ်ပြန်ကောင်းသောရူပဝဆရာဥပပိစ္ဆန္ဒသဝန္တဖြစ်သောဒုက္ကတိအာဟိတိယပုထုဇင်အောက်ဖလတံပုဂ္ဂိုလ်၃ယောက်တို့အားအကနိဋ္ဌကျင်သောရူပ၅အကနိဋ္ဌကျင်သောရူပ၅ဘုံအရူပကျင်သောသမဗျာအကနိဋ္ဌကျင်သောရူပ၅ဘုံအရူပဥပပိစ္ဆန္ဒသဝန္တဖြစ်သောတိယပုထုဇင်ဖလတံပုဂ္ဂိုလ်၄ယောက်တို့အားအရူပ၄ဘုံရာဤအဲ့တော့ဘုန်းတော်ကဒီဇာတ်နဲ့ကိုတင်ကြနေတာဖြစ်လေဘုန်းကြီးတို့ကတပည့်တွေဒီဇာတ်ကိုတော့ဥက္ကနမိတ်ချင်းနေဖို့တော့ရည်တယ်ပေါ့လေဘုန်းကဘာလို့ပြောပြီးတော့ဘာလို့ကောက်နေတာလဲပေါ့အဲ့ဒါတွေကိုရုပ်ဆက်ကိုအလုံးမဲ့ဤနေဖို့လို့ရည်တယ်ဒါကဖြစ်ဖူးနဲ့ဖြစ်လက်တာအနေနဲ့ဝါရတို့ကိုဥပါဒါအနေနဲ့ကိုကောက်နေတာပေါ့အဲ့လိုမှသားပေါ့ဟောပြီဘုန်းကြီးတို့နောက်တစ်ခုတွေ့ကြမယ်ပေါ့နောက်တစ်ခုကတော့ခုခန္ဓာနာမူမနာနာမူဒီမနာနာမူလျက်တော့အနုလောမတော့အာလုံးတူပေါ့လေဟုတ်ကဲ့ပတိလောမကြလို့ရှိရင်တော့ဘုန်းဘုန်းတို့ရူပဝဇ္ဇာနာအရူပဝဇ္ဇာနာဒီတန်တတ်တုံးမယ်ဘာလို့လဲဆိုရင်ယတ္တဝပဏယတ္တမနာနာဥပ္ပစေတ္တိဆိုလို့ရှိရင်နာမတ္တတရားအတင်တပဲမရတယ်ကာယိခဝေခံငယ်တနည်းအားဖြင့်ပြောရင်ကာမရူပအရူပသုံးစုံရတယ်သုံးစုံရတော့ဘုန်းကြီးတို့ကာမဥစ္စာနှစ်ဖက်ရဆိုတော့အရူပနဲ့အရူပပေါ့ရူပဝဇ္ဇာနာအရူပဝဇ္ဇာနာဒီတန်တတ်တာလို့ထုံးမယ်နှစ်ဖက်ရတော့ကမ္မဝဒရဏဒိဋ္ဌံတက်တာကုန်မှာဒီယူပါဝဒရဏတော့အတင်သက်မပါဘူးလို့မှတ်သားခဲ့ဒီလိုအတင်သက်ကတော့ပြည့်တဲ့နေဖရဲဝင်လိုက်မယ်လို့ဘုန်းတို့ဒီသဘောပေါက်ခဲ့ပေါ့ဒီသဘောပေါက်ခဲ့ဒါကြောင့်မလို့ပရိလောမပုဇံနဲ့တိုင်းထံဘုရားရာကဒီမျိုးဖြစ်ခဲ့တော့ဘုန်းနဲ့နောင်ဖြစ်ပြန်ကောင်းတော့ယူပါဝဒရအဲ့ဒီပါဆိုတော့ဥပပဇ္ဇနာသောဏတဖြစ်တော့ဒီဘုဒ္ဓအဝတ္တဘုကသူရောက်တို့အားဘုရားဘုဒ္ဓံဆိုယူပါဒရ10ဘုအဲ့ဒီပါလေးဘုရာဤနဖရဲတော့ဓမ္မတိကာမဥစ္စာကိုပေါက်ပြည့်စနေကတော့ဘုံဘုံတို့ဒီပြည့်စနေအကြံကိုကြည့်လိုက်ဘုံတို့ပြည့်စနေကြံကဒီယူပါတရားမကြံတော့ဘူးပေါ့ယူပါတရားမကြံတော့ဘူးဆိုတော့ဘုံတို့ဒီအနုလုံကဘုံတို့ဒီယူပါအယူပါကိုထုတ်သွားတဲ့အတွက်ကြောင့်မလို့ပြည့်စနေကြတော့ဘုံတို့ပြည့်စနေထုတ်တဲ့ခါကျလို့ရှိရင်ကြည့်လိုက်အဲ့ဒါယူပါဥစ္စာအယူပါဥစ္စာနှစုံတင်တဲ့အတင်ရတဲ့နှစုံ6စုံကိုဘုံတို့ဒီဘဝတရားယူပါတယ်ပြစီမဘူရိကာနာအတ္တညာတတ္တနာလို့ထုံးမယ်ပေါ့ဒီနေ့ကအဲ့တော့အနုလုံရဲ့အကြံဘက်ကစထုတ်ရတယ်ဒါလေးကိုပြောချင်တာပါအဲ့လိုပြောချင်တာအဲ့တော့ကောက်တဲ့ခါကျလို့ရှိရင်တော့ဘုန်းဘုန်းတို့ကြည့်မယ်ပေါ့ကံကံကံအနုလုံပဲဟောကြည့်ပါအောင်လေပြစ်စနေတော့တော့မဖုံးပြပြမယ်ကံယူပါနာမူဟောဘာနာနာမူမနာနာမူလीပေါ့လူတော်မှအတူတူကြီးပဲတမဖျက်
Kana yadana upisaita di rupa wasarana arupa wasarana ditan tata mana yadana upisaita di nosa ditan tata kana yadana upisaita kama wasarana ditan tata mana yadana upisaita di kana yadana upisaita pedi loma besom lagi anu loma pedi loma pedi loma besulai baru ya lo babi mafia Padiloma bosa nai, tanai tambo yaga, mimi pikai dobo nai, naum pibian gaundo, ruba wasera, aruba wasera, uba pisanda, someone da pieto, dee putu, zin, apala tambo go don yodo, ah, we abo dayando, ruba wasera, sebo, aruba lebo ya e, anuloma tandiale ya e, tandaya ga, naga ya e. Apolo di meta. Pono de bari ka phone ne ji ya de lu ga do ne ne sekin ya de de bo ne ne pin ya de de a pisani ma do phone wa de me pan ya ne ne che tha de ba le pyo chin da le so lo shin phone do khana khana thap pyo ya da bo le na de ya aw lo a lo phone do di anu lon ga pati lo ma ma so lo shin di kamadan ga do pisani ma ma jan do gana ga phi phu ne ne akon lon ba da lo so lo di yuba ayuba ga pati lo ma ma so lo shin number 1 ga yuba ayuba ga ခေါ်တဲ့အတွက်ကြောင့်မလို့ဒီပဲညာဘက်ပစ္စည်းတွေအတွက်ကိုအဲ့ဒီကဟုတ်စာကိုခွန်ကြီးတို့ဟောတဲ့ခါကျလို့ရှိရင်တန်းလုံးဟောရတဲ့တန်းလုံးကြံတာမဟုတ်ဘူးနှစ်သုံးပဲကြံတဲ့အတွက်ကြောင့်မလို့ရူပါဝစရိအတုဝစရိပစ္စည်းမပိခန္ဓာအတင်းတက်ကတော့အကုန်လုံးကြံလို့အတင်းရတတ္တနာလို့အဲ့လိုထုတ်ရတယ်ပြောချင်တာကတော့ရူပတန်းတန်းလုံးကြံရင်ရူပါဝစရနာအရူပတန်းလုံးကြံရင်အရူပါဝစရနာဘာလို့ခုလုံးပေါင်းလိုက်မယ်ဆိုရင်ရူပါဝစရနာအရူပါဝစရနာသို့တော်ကိုဟာစာနံပါတ်၁ကျေးရရူပအရူပတို့ကပတိလောမတစ်ဖက်ရနေနဲ့ရူပဝဆရဏအရူပဝဆရဏလို့ခေါ်လိုက်တဲ့အတွက်ကြောင့်မလို့ပြစ္စနိမှာဆိုလို့ရှိရင်ခွင်းတော်ကအတုအစ်ဘက်ကအစ်အတုဘက်ကပဲကြံလို့မလို့ရူပဝဆရေအရူပဝဆရေပြစ္စမဘဝိကဏ္ဍနဲ့အကုန်လုံးကြံဖြစ်တဲ့အညတတ္တန္တလေးကိုပေါင်းပြီးတော့ထုတ်ရလိမ့်မယ်အဲ့တော့ဘုန်းတော်ကောက်ကောက်ပြရမယ်ပေါ့အဲပြစ္စတိတန်တရားကျွန်းကရူပဝဆရေအရူပဝဆရေပြစ္စမဘဝိကဏ္ဍအညတတ္တန္တဒေသန္တထဓမ္မကာဏနေသနာဥပ္ပစေတမနာနေသနာဥပ္ပစေတတိပိသနေတန်တရားကျွန်းရာကပိစီမဝေကယူပါဝသရာအိပါဝသရာဥပ္ပစ္ဆန္ဒဖြစ်တော်တိပုဒ္ဓဝဒံပုဂ္ဂိုလ်၃ယောက်စွန်တတ်ဖြစ်တော်ဓာတ္တဝဒံပုဂ္ဂိုလ်တို့အာပေါ့ဆရာဘုန်းကြီးတို့ဒီမှာကအတင်အသက်ကျွန်းသောယူပ္ပစံဃာဘုံအာယူပ၄ဘုံနံပါတ်၃ကိုကောက်တာနံပါတ်၁ကိုလာခဲ့မည်ပြကသာဘုံနဲ့နောင်မဖြစ်ပြန်ကောင်းသောယူပါဝဒရာဤပါဒရာဥပပိသနဲ့သောတာဖြစ်သောတိဘုဒ္ဓံအမရံဘဂဝတ်၃ယောက်တို့အားအတဉ္ဇံအဂရိတယံသောယူပါ၁၄ဘုံအယူပါ၄ဘုံအတဉ္ဇံဥပပိသနဲ့သောတာဖြစ်သောသူတိဘုဒ္ဓံပုဂ္ဂလအတဉ္ဇံဘုံယာယီပြန်ကောက်ပြောင်းမဲ့ဘုံတို့ဒီပဲကြည့်ထားအောင်ဒီစနေ့တန်တရားကျွေးရကမစ္စည်းမဘွေကရူပဝဆရာအရူပဝဆရာဥပပိသန္တဖြစ်သောတိဘုဒ္ဓအဝရံပုဂ္ဂိုလ်၃ယောက်သောတဖြစ်သောတတ္တပရဒံပုဂ္ဂိုလ်တို့အားအတင်းညတကျင်သောရူပ၅ဘုံအယိပ၄ဘုံဒါအစစ်နံပါတ်၁ကိုလာခဲ့ဒီပြကသောဘုံနဲ့နောင်မဖြစ်ပြန်ကောင်းသောရူပဝဆရာအယိပဝဆရာဥပပိသန္တသောတဖြစ်သောတိဘုဒ္ဓအဝရံပုဂ္ဂိုလ်၃ယောက်တို့ကအတင်းညတအဂရိတဖြစ်သောရူပ၄ဘုံအယိပ၄ဘုံဥပ္ပစလေဝအယူပါလေဘုံအတိညတဥပ္ပပဇန္တသောတဖြစ်သောသူကတိတိပုတ္တေပုဂ္ဂိုလ်တို့ဟာအတိညတဘုံယာယီတို့ကတော့ယင်းမြတ်အတာတွေကိုပိစနိတန်တရားကျွင်းကဆိုပူဇော်ကြည့်အောင်ပေါ့ဓမ္မဖေပိစနိတန်တရားကျွင်းကရူပဝဆရေအရူပဝဆရေပိစီမဘဝိကာဏံအတိညတဒါနံဒေတန္တထခာနာယတနင်္စနုပိစိဋ္ဌမနာယတနင်္စနုပိစိဋ္ဌတိပိစနိတန်တရားကျွင်းရာက
Pisima Bowika, Ruba Wasera, Aruba Wasera, Uba Pisanda Pieto, Tia Putu, say, Opaladampo Koto, ya. So Wanda Pieto, Rata Pladampo Guru, Tinata Pindo, Ruba was Ruba Sanga, Bo Aruba Lee, Bo. Mimi Pikaido Bona, now my Pibiangando, Ruba Wasera, Aruba Wasera, Uba Pisanda, so Wanda Pieto, Tia Putu, then. Apalatampo Godon Yautu, Adinyata, Akaneta Jindo, Rubasali, Rubasali, Bom, Arubali, Bom, Adinyata, Uba Pisanda, Sunda Pito, Sukati, Ahe, Sukusuku, Adinyata, Boya, E. Kind, Doma, the Toyimia, Jamito, not called Wimoto and Kojitama. Isn't it Tandia Juin Yaga? Isn't it Tandia Juin Yaga? Tongwaka. Bizima Bowika, Ruba Wasera, Aruba Wasera, Uba Bizanda Pito, Tia Putu, Zin, Opaladambo Go Tong Yao, Sonda Pito, Rata Paladambo Go Do Ah, Adinyata Jindo, Ruba Sanga Bong, Aruba Le Bong, Mimi Pikaido Bong Nine, Nam Pip Yangong Do, Nam Pip Yangong Do. Now, Matip Yangando, Matip Yangando, Ruba Wasera, Aruba Wasera, Uba Bizanda, Sawanda Pito, Tia Putu, Zin, Apaladambo, Don Yautu, Adinyata, Akaneta Jindo, Ruba Salibo, Aruba Libo, Adinyata, Uba Bizanda, Sawanda Pito, Tukati Ahe, Putu Zimbo Guru, Adinyata Boya E. Abi point to the very who can a book with a young to the Punya and a cup. I did do your meal and a cup for a pondo shallow de body. Hobby point to that of point to Tubana, Kananamu, Manana Muli, Bobu, Kanana, Mu, not so on Pale Ambo, Tamana Muli, but Nudoma to be Biloma, the Gubina, or let you go to the level. I did you bother an eye bother an eye bother an eye, then that body look. Madagabo. At a dodo with that gender, you were set to go gom about. Everybody won the tuna bo. A business got a level window. You was the other of the beginning of Britana. I remember. Did you bother any name at the end that would chat with me to window call him about? And as Lucian and Pong, but you don't matter, we bring out a Ruba was Rana, Aruba was Rana, eh? Let's watch that up, Pongo, and I live upon the gin about in the color literary. အဲဘီဇနက်ကတော့ခွင်တို့ဓမ္မနာကအကုန်လုံးနံပါတ်တိကအကုန်လုံးဖြစ်ဘူးရတာပေါ့ဒါကြောင့်ဘုန်းကြီးတို့ရူပါအရူပါဒီရင်တက်သုံးစုံပေါင်းပြီးတော့မှာရူပါဝဇ္ဇနာအရူပါဝဇ္ဇနာနဲ့လွတ်ထွက်ရတယ်ပေါ့အဲဒါဘီဇနက်ကြတော့ဘုန်းကြီးတို့ကြည့်မယ်ဒီဘက်ကအကျန်နဲ့အကုန်လုံးကျန်တယ်ပေါ့အဲ့လိုလေးကျန်တယ်ပေါ့နံပါတ်နှစ်သုံးကဒီတိုင်းပဲပြောင်းကျန်တယ်အဲဒါယူပါယူပါပေါ့လေအရင
ဖြစ်ပြန်ကောင်းသောယူပဝဒရာအိဝဒရာဥပပိသန္တစွန်တဖြစ်သောဒုဒေတိပုတုဇဉ်အပရံဘဂဝတ္တောဒုဘယူပဆက်သုဒ္ဓဝတ္တကျင်သောယူပဆက်တဘအယူပလေးဘုံရာဤလို့ကောင်းမှာပေါ့အဲနှစ်ဖက်ရတော့ဒူပြီးပေါ့အဲ့တော့ခန္ဓာအတုဆိုလို့ရှိရင်ဟိုဒေါ်ရည်မြတ်ပါဠိတော်တော်ပူဇော်ပေါ့လေကောက်စားတော်ပတိတော်မှာပဲကောက်အောင်ပေါ့ဓမ္မဖြစ်ယတယာထာဃာနာယရဏဥပိစိထာတတတာထာဓမ္မယရဏဥပိစိတတိတိကာမဝဆရေပစ္စည်းမဘဝိကာနံတေတန္တထာဃာနာယတနာဥပိစိထာနောသတေတန္တထာဓမ္မယတနာဥပိစိတတိဣတရေတံကာမဝဆရာနံတေတန္တထာဃာနာယတနိသဥပိစိထာဓမ္မယတနိသဥပိစိတတိယတဝပနယထာဓမ္မယရဏဥပိစိတတိတတတထာဃာနာယရဏဥပိစိထာတိရူပဝဆရာနံအရူပဝဆရာနံတေတန္တထာဓမ္မယတနာဥပိစိတတိနောသတေတန္တထာဃာနာယတနာဥပိစိတာကာမဝဆရာနံတေတန္တထာဓမ္မယတနင်္စဥပိစိတတိဃာနာယတနင်္စဥပိစိတာပတိလောမပု္ပ္ပာ၌တဏိဌံပု္ပ္ပိအရာကမိမိဖြစ်ခဲ့သောဘုံ၌နောင်ဖြစ်ပြန်ကောင်းသောရူပဝဆရာအရူပဝဆရာဥပပိသန္တာသံဝန္တဖြစ်သော
Tukati ahe putu zin, tukati ahe tihe putu zin, apala dhampo kodong yao tu a, toda wada jindo ruba wasera sade bo, a ruba libo ya yi, anu loma tanda ya le ya yi, tanda ya ga nao ta ya yi. Bisane tanda ya chun ga. Bisane tanda ya chun ga ruba wasere, a ruba wasere, bisima bowi ga nam, di tanda ta ga na yada ninsa, no bisai ta, dama yada ninsa, no bisai beti. Bisane tanda ya chun ya ga, bisima bowi ga ruba wasera, a ruba wasera, uba bisanda pito di e putu zin, opla dambo koto ya. So wanda pito, lata pila dambo guru ap, ati nyata jindo, ruba sanga bong, a ruba li bong, mimi pikaido bong nai nao, ma pi piangang do, ruba wasera, a ruba wasera, uba bizanda, so wanda pito, tuke di ahe, tihe putu, zin, a pila dambo guru, do yao do ap. Du di bae no? Tuke di bae ya, tuke di ahe, tihe putu, zin, Apala dhampo kodong yao do a akaneta jendo rupa sanga bho a rupa li bho ya yi. Adwa vitaro kana namu bho. Kana namu pointo ku chanda rupa namu kuma dwa kema. Pointo tipa yitamina ngasene li me. Kaila li hulewe pointo pakita mao ime. Pointo samina tungte chao ne ara kadu rupa ba. Toto lewa di me po mami vila point shincha kubiyan vito nao mei nao. ที่ยานเองมันล่ะสุดอ่ะบ่เลยแต่สามีนั่งงานจริงๆโอ้ยมีอะไรพูดเยอะว่ะโอ้สักคู่มุดอดามุลีเชียงบีอาจจะงูพามาแล้วเปล่าปัตมาไปโอ้โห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 โอ
ဒါနှစ်ပါးစုံမရရွေးပစ္စနိတ်နှစ်ဖက်ရတွင်ပါဝင်မီဤဝါရာတွဲအတွက်ခန္ဓာယမကနိုင်ဖော်ပြခဲ့သောအချက်၃ချက်ပင်ဖြစ်သည်ပြန်ကြည့်ထားပါအနုလုံမအကျံဖြစ်သောသုဒ္ဓဝါဒသည်ဒုစရအဲ့ဒါနဲ့ဆန္ဒသုဒ္ဓရွေးပြန်ကြည့်ထားပါဆန္ဒ၅ဒုစရွေးအဲ့ဒါနဲ့ဒုစရ ပါမယ်နော်ဗျအနုလောမအကျံဖြစ်သောသုဒ္ဓဝါဒသည်စက္ခုမူ၌သုဒ္ဓဝါဒအမိဖြစ်ပစ္စနိတ်နှဖက်ရတွင်ဝင်မီဃာနာမူဖြစ်ပါကရူပဥစ္စာသုံးဆုံးဖြစ်ပြန်မဖြစ်ပြန်အစစ်အတုတရားများနှင့်ပေါင်း၍ပစ္စနိတ်နှဖက်ရတွင်ပါဝင်မီမှတ်ချက်အနာဂတပုဂ္ဂလောကသဇယနိုင်ပေါင်းသင်သည်ကိုပေါင်း၍ထုတ်ပါ အတိတာနာဂတပုဂ္ဂလောဝါရဝေ၌အတိတ်ဘက်နာဂဘက်နှစ်ဖက်လုံးမှာဥစ္စာအစုံလိုက်ရကြသည်ထူးသည်ကပစ္စည်းမဘဝိကဥစ္စာများဆိုင်ရာဖြစ်ဖူးရသည်သုဒ္ဓဝါဒသည်ပစ္စနိတ်နှစ်ဖက်ရတွင်ဝင်မီဆက်ကောင်းနေပြီဒီကပစ္စည်းမဖြစ်တာဟောနှစ်ဖက်ရတမန်ပြဆက်ပါမလားဗျာ ဆက်ပါမယ်။ဆက်ပါမယ်။တမန်ပြဆက်ခုမူသောတာမူလီရှင်ရှင်းပြခြင်းအနာဂတပုဂ္ဂလောကသာဇယားကိုကြည်ထားပါဆက်ခုဖြစ်ဖူးတဏိဋ္ဌံအယတဏိဋ္ဌံယဇယားရှိဇယားခုဖြစ်ဖူးတဏိဋ္ဌံအယဇယားရှိကာမရူပနှစ်တန်းမှာအလျားလိုက်အထက်အောက်မဟုတ် ပစ္စည်းမဘဝိကအပါဝင်ကာမရာမဥစ္စာ၃စုံရူပရာမဥစ္စာ၃စုံပါဥစ္စာ၆စုံရာဤထုတ်ကင်ထားပါသောတာဖြစ်လက်တန်လောဟုတန်တရားလိုက်သောခါဝေးအပိုင်းရှိကာမရူပဥစ္စာနှစ်စုံသာလိုက်နိုင်၍ကျံပစ္စည်းမဘဝိကအစစ်အတုကိုပြင်စောကာရူပစ္စည်းမဘဝိကနံဟုတဖက်ရထုတ်ပါနှစ်ဖက်ရကို ဣတရေတံပစ္စဝကာရဏဟုထုတ်ပါပတိလောမကိုအမန္တာထုတ်ပါပစ္စနိနှဖက်ရအတွက်ကြံတရားများကိုသုဒ္ဓဝါဒနံအတ္တညတ္တနံအရူပနံဟုထုတ်ပါဤနှဖက်ရ၌အရူပအတ္တညတ္တတို့ပေါင်း၍ထုတ်ထားသည်ကိုသတိပြုပါဟုတ်ပြီဆက်
Saku muka kan? Saku pipu ya do. Usa cakap semua, tema kadi, kama usa, dzonda, gana pelajaran ya, yang kama jisi ma bukika setu ni, rupa usa tungtungu, kama wasari jisi ma bukika na, rupa wasra na hu, tapi ya topa, na paya gu, ideri kan kama wasra na hu topa, di lama gu amanda toyu, jisane na paya, tak ku doa diamond pipi. Mace, jauh papiya tengah tu, bodi amya uji yui, pangdi ya upau, kue tau di ya u kue tau yui, vivin tau ya kau bah, jauh ni dia ke di ya u, tu bodi apa ka, siwa lah, eh, meja kau waramya, ni tu pi yui, lebari. Kay, ada nyulai tahu, tadi tu bawa vivin bawa bi bawa dia, hala. Kay, tadi tu fokus, sienna phone tu kudu kaca tu, mana bi dua dah tu. Kana mudi kaca lu sih, juga anak mupo. Ajiu meh bapun lu, juga anak ada pun lu, juga anak gapsi buka. Juga anak gapsi buka, sudah pun lu jing, bapak kalali wali tu leh. ใครก็ใครอะไรดีไหมเสียเราดีเราตะคุ่งลองไม่รู้ยาละตะคุ่งลองบอกเสกุไม่คุดยังไม่ยาไอ้คนนั้นพัดได้ไหมล่ะแต่ไม่นางอาจจะเลี้ยสักคู่มุดเอาตามูลิเชียนไปเจอเลยเลี้ยเจ้าเมียมา ข้าวเว้ยไปสิจ้ะเด็กไปสิพี่มาลาลูกดีเราสิเขาเด็กข้าวบีข้าวบีเด็กไปสิเด็กไปสิเขาเด็กบอกจ้ะเขาเด็กไปข้าวเว้ยสายเด็กดูว่าพ่อยูตัวเด็กข้าวเว้ยเนี่ยรวยหรือไงเขาเด็กเขาเด็กไอ้เด็กข้าวเว้ยไปบอกว่าเด็กไป นอกโหนี่สามเณรน่ะสักชาวมาเลยตะคู่สิเด้ไปพ่อยี่สาวสามเณรน่ะสักชาวเยอะแต่มองกันเด็กมาไอ้มาสามเณรน่ะสักชาวเนี่ยน้ำมันงามมาเลยมาเช็คกาจีเอ็มมาเช็คมาโอ้นู่นเราโน้ยาดิพี่สนิทปฏิโลมาจะเพียร์เลยนู่นเราปฏิโลมาโน้ยาดิพี่สนิทนู่นเรามาโน้ยาจ้ะโน้ยาโมกันน่ะจะเพียร์เนี่ยพี่มาลาลู อ๋อสามเณรสักชอบไหมฮะล่ะฮอบีเบื่อได้มองยังไม่รู้กาจีเอ็มมาเช่นมาฮอบีฮู้สามเณรสักชอบไหมฮู้เอาหน้าหน้าบ้างงามไหมฮะล่ะเอ็มมาฮอบีเบื่อได้มาลู่ลงดูแล้วมาโน้ยาดิฮอบีเป็นสังเกตในปฏิโลมาจะเพียร์เลยท่านเนี่ยนับนู่นลง นู่นลงปฏิโลมาโน้ยาดิพิษณุในนู่นลงมาจะเพียร์เพียงแม้เท่านั้นโน้ยาเพียงนี้เอาเบื้องซ้ายเลยเนาะโอ้ที่ฮะว่องพ่อพับยามาจีเมื่อสามเณรสิจักรนับบังงานนู่นลงมาปฏิโลมาโน้ยาดิช่วยเวทที่ฮะจำเมื่อสิ่งนี้พิษณุในวิเวกชีทุบปะโอ้บาลานิโรธพิษุบานาวาระโอ้ส่งยิ่งชาเลยมาเช่าบ่นู่นลงปฏิโลมาโน้ยาดิพิษณุในปฏิโลมา เพื่อทัวร์อันนู้นลงไปดีแล้วมันน้อยยาที่พิษณุในไปดีแล้วมาหาเขาเด็ดเพื่อพิยามเขาเด็ดแต่เราจะเขาเด็ดเพื่อพิยามอะไรมาเนี่ยเขาเด็ดทำไมเราจะจะไล่ทับยาเขาไปเอ็ดดูดิซีซัดไปยืดจะจีดูบ่าวเลยเขาเด็ดเพื่อพิยามเลยเขาไปเขาไปเขาไปที่จ่าเด็ดที่จ่าเลยไอจีดูไปจีดูไปฉันจะบอกกูได้ไอเดียมาเลยว่าไอพวกนี้ดูสายถ้าก็มาเนี่ยพวกนี้เลยไปดีนี่ดูไอเดียมาพังบิดอู ภาษาก็แบบย้อนยาลีเขาบีเขาบีอาจจะเพื่อพยายามช่วยแม่บอกน้อยอยากพยายามช่วยมาพี่ดอกดีน้อยอยากยินท่านมาบอกเขาถ้าบอกเขาบีการจะไล่ท้า
ကဲဘုံဘုံတို့ဟုတ်ပြီဟုတ်ပြီကဲနောက်ကျန်တာတွေဆိုလို့ရှိရင်လည်းပဲပြောအောင်ပေါ့လေဘုန်းကြီးတို့အဲ့ဒါနောက်ကျတော့ပြန်ဆင်ရတာပေါ့အဲ့ဒီကောင်ကအဲ့လိုဘုန်းကြီးတို့ကစာအသိနေတော့မဖတ်ဖြစ်တော့အဲ့ဒါတွေကကဲဘုန်းကြီးတို့ဒီတစ်ခါကြလို့ရှိရင်တော့ဘုန်းကြီးတို့ရူပာဏမူသွားမယ်ပေါ့ရူပာဏမူဒီပါဠိတော်မှာတော့ဘုန်းကြီးတို့ကန္နာဏမူဒီအမှားတော့တော်တော်လည်းပဲရောက်ောက်ဆရာတို့ရတော့ရူပာဏမူကန္နာဏမူဒီကိုနည်းနည်းလေးပြထားလေးတယ်အဲ့ဒါလေးကိုနည်းနည်းလေးကြည့်ရအောင်ပေါ့ဘုန်းတို့ကြည့်မယ်ပေါ့အဲ့တော့ရူပာဏဖြစ်ဖို့ကြည့်ရအောင်ပေါ့ရူပာဏဖြစ်ဖို့ဘုန်းတို့ကစိတ်ကပြင်ထွက်တယ်လို့ကမိလိုက်တော့အဲ့ဒါဘုန်းကြီးတို့ကိုရူပာဏဖြစ်ဘူးတာကရူပာဏဖြစ်ဘူးဆိုလို့ရှိရင်ကြည့်မယ်ကမ္မတန်ကဥစ္စာ3ဆိုရူပတန်ကဥစ္စာ3ဆိုအတိဉ္စကဥစ္စာ2ဆိုဆိုတော့ဘုန်းကြီးတို့3 3 2ဆိုတော့8ပေါ့8ဆိုရတယ်အဲ့ထက်ကဘုန်းကြီးတို့ဒီနံပါတ်1ကကမ္မဥစ္စာတော့လိုက်နိုင်တယ်ကျန်တာတွေကမလိုက်နိုင်တော့ဘုန်းကြီးတို့ကမ္မဥစ္စာတွေပြစ်စီမှဘူးကာဏလို့ထုတ်ပြီးတော့မှကျန်တဲ့ကမ္ဘာတွေပြစ်စီမှာပေါ်နေတာကမ္ဘာအစစ်တူထုတ်ပြီးတော့မှယူပအတင်းသား၅ဆိုကမှယူပသရဏာလို့ထုတ်မှာပေါ့။ဒီဖက်ကတော့ဣတိတန်ဒေတန်ပေါ့။အဲ့လိုထုတ်ရမယ်။ကောက်တဲ့ခါကျလို့ရှိရင်လည်းခွင့်တို့အနုလောမတစ်ဖက်အနေနဲ့ကကမ္ဘာဝဆရာကမ္ဘာတွေပြစ်စီမှာဘူဂာနာရောက်ကောက်မယ်ဆိုလို့ရှိရင်နံပါတ်3ကပြစ်စီမှာဘူဂာကမ္ဘာဆရာဥပပိစနာဖြစ်တော့တိပုတ္တဆေအပ္ပဒံပုဂ္ဂိုလ်၂ယောက်စွန်တဖြစ်တော့ရတ္တပဒံပုဂ္ဂိုလ်ကကမ္ဘာတုတိ9ပေါ့။အဲ့နံပါတ်1ကကာမဥစ္စာကိုလာခဲ့နံပါတ်2ကဘိယဖြစ်ကတော့ဘုန်းနဲ့နာမဖြစ်ပြန်ကောင်းတော့ကာမသရဥပပဇ္ဇနာစွန်တာဖြစ်တော့ပုရိသင်ပုဂ္ဂိုလ်ကြီးအောက်ထံပုဂ္ဂိုလ်သုံးယောက်တို့ဟာကာမ17ဘုံဆိုပြီးတော့မှအဲ့ဒီကဘုန်းကြီးတို့ကယူပအတင်ရတော့ကိုပေါင်းမယ်ပေါ့အဲ့လိုဆိုလို့ရှိရင်ယူပဝသရဥပပဇ္ဇန္တာစွန်တာဖြစ်တော့ဒုတိယတိပုရိသင်ပရံပုဂ္ဂိုလ်4ယောက်နံပါတ်3ကစပါလို့ပရံပုဂ္ဂိုလ်4ယောက်တို့ဟာသုဒ္ဓဝါဒကျင်သောဇုပ15ပုံရဤလို့တစ်ဖက်ရောက်ပေါ့တစ်ဖက်ရတော့နံပါတ်တည်းကဖြစ်ပြန်ကာမလေးကိုကောက်မယ်ပေါ့ဖြစ်ပြန်ကာမလေးကိုကောက်မယ်ဘုန်းကြီးတို့အဲ့လိုဆိုရမှာပေါ့အဲပြစ္စနိကတော့ဘုန်းကြီးတို့ကိုသုဒ္ဓဝါဒနာအတိညာတတ္တနာလို့ပဲကောင်းသုဒ္ဓဝါဒနာအရူပနာလို့ပဲကျန်တယ်ပေါ့အရူပကတော့၃စုံလို့ကျန်တယ်လို့အဲ့လိုမှတ်တမ်းရမှာပေါ့ဟောပြီဘုန်းတို့ဒီဥစ္စာကတော့ဘုန်းကြီးတို့ဒီပါဠိတော်မှာတော့မပါတော့ဘူးလို့ခွင့်မှာလည်းရောက်မှာတော့ရည်ရည်တယ်ပေါ့လေအဲ့တော့ဘုန်းကြီးတို့ကရူပာဏမူမနာဏမူလီဆိုလို့ရှိရင်တော့ဘုန်းကြီးတို့ကရူပာဏဖြစ်ဘူးကခုနပြောတယ်ဘုန်းကြီးတို့ဒီမှာအစင်းလေးနဲ့တန်းထားတယ်အစင်းလေးနဲ့တန်းထားကကြတော့တတတထမနာနာဥပ္ပစေတိလားဆိုတော့မနာနာကဘုန်းကြီးတို့နမတိတ္ထကာမရူပပဲလိုက်နိုင်တာဆိုတော့အဲ့ဒီနှစ်သုံးကကာမရူပမလိုက်နိုင်ဘူးအဲ့ဒီကောက်စားကိုမြေဇောကရေပိစိမဘူဝိကာနာအတဉ္စတတန်းလုံးကိုတဉ္ညာတတနာလို့ဆိုရလိမ့်မယ်အဖေရတော့နမတိတ္ထကာမဥစ္စာရူပဥစ္စာနှစ်စုံကိုဣတိတိတံမြေဇောကာရနာစေတန္တထာလို့ဘုန်းတို့ထောရလိမ့်မယ်အဲ့လိုဆိုတော့ကြည့်မယ်ပေါ့အနုလောမတစ်ဖက်ကဘုန်းတို့ကနာမနှစ်သုံးကာမဥစ္စာရူပဥစ္စာ၄စုံကိုသေသောကရေပိစိမဘိကာဏလို့ထုတ်ခဲ့တယ်အဲ့ဒါလေးကိုကောက်မယ်ပိစိမဘိကာမေသောကရဥပပဇ္ဇနာဖြစ်သောတိပုတ္တဇာအပ္ပဒံပုဂ္ဂိုလ်တွင်သောသောဏဖြစ်သောအရတ္တပရဏပုဂ္ဂိုလ်တို့အားကာမတုတ္တိခုနှစ်ပုံဝေဘုတ္တံသောယောသရ၁၀ပုံ၁၀ပုံဆိုပြီးတော့မှအဲ့ဒါကိုအစစ်ကိုကောက်မယ်အတုကလာကနံပါတ်1ကမြင့်တကယ်သောဘုရားနဲ့နာမဖြစ်ပြန်ကောင်းသောသင်္ဆုံးကတော့ဥပပ္ပဇ္ဇနာသောဏဖြစ်သောပုရိသင်ပုဂ္ဂိုလ်ရောအပ္ပဒံပုဂ္ဂိုလ်တွင်ရောတူပါသုဒ္ဓဝါဒကျင်သောသင်္ဆုံးကတော့21ပုံဆိုတော့မှအတင်းတန်းစုံလုံးပေါင်းပြီးတော့အတင်းတန်းဥပပ္ပဇ္ဇနာသောဏဖြစ်သောသူတိပုရိသင်ပုဂ္ဂိုလ်ကအတင်းတန်းပုံရည်လို့ကောက်မယ်ပေါ့နှစ်ဖက်ရတော့ဘုန်းတို့နံပါတ်1ထဲကမြင့်ဖြစ်ကတော့ဘုရားနဲ့နာမဖြစ်ပြန်ကောင်းသောသင်္ဆုံးကတော့ဥစ္စာကိုကောက်မယ်ပေါ့သုဒ္ဓဝါဒကျင်သောပဲဒီတော့ရန်တစ်ဆက်တကောင်းလဲရည်လို့ကောင်းမယ်ပေါ့အဲ့ဒါလေးကို
တော်မလာမြတ်တော်ရည်မြတ်ပူဇော်ကြည့်အောင်ပေါ့တမပါဗျာဦးဇေဟိုဘုမရူပမူမနာမူလीနော်ဗျာအဲယူပဘုမနာမူလीအဲယူပကယူပဖြစ်ဖို့ကဘုန်းတော်ကြီးမယ်အစိမ့်နဲ့သုံးတန်းတန်းလဲကာမတန်းအကုန်သုံးစုံတမပါဗျာယူပတန်းအကုန်သုံးစုံသတိတန်းတန်းအကုန်နှစ်စုံအကုန်လုံး၈စုံရတာလေ၈စုံရတာကကြတော့ဘုန်းကြီးတို့ကဖြစ်လက်တဆိုတာကနံပါတ်၁ထည့်ရပါရတော့ကာမရူပပဲလိုက်နိုင်တာဒါကြောင့်မလို့ဘုန်းနှစ်သုံးကမ္မရူပဥစ္စာတေဆုံးကိုမေဇောကရိပိတိမဘိကာနလို့ထုတ်တယ်။အတင်းရအတင်းတာဥစ္စာနှစ်စုံကိုတော့အတင်းရတတ္တနာလို့ထုတ်တယ်။တစ်ဖက်ကနံပါတ်တိကျကမ္မဥစ္စာရူပဥစ္စာကိုတော့ဣတိကေတံပြေဇောကရဏံကေတံတထာလို့ထုတ်တယ်။ပြီးလို့မှပြန်မယ်ဆိုလို့ရှိရင်တော့အဲ့ဒီနံပါတ်တိကျအရူပကိုထုတ်ရတယ်အရူပနာလို့ပဲထုတ်မှာပေါ့။တမပါဆိုလိုက်မယ်နော်ပြည့်တမပါဟုတ်ပြီတော့ယတယတာရူပယတနာဥပိစိတ်တာတတတတာမနာယတနာဥပိစိတ်တတိတိပိစဝောကာရေပစ္စည်းမဘဝိကာနာအတိညာတတာနံတေတံတတာရူပယတနာဥပိစိတ်တာလောစတေတံတတာမနာယတနာဥပိစိတ်တတိဣတရေတံပိစဝောကာရာနံတေတံတတာရူပယတနိသဥပိစိတ်တာမနာယတနိသဥပိစိတ်တတိယတဝပနာယထာမနာယတနာဥပိစိတ်တေတိတတတတာရူပယတနာဥပိစိတ်ာတိအရူပနံတေတံတတာမနာယတနာဥပိစိတ်တေတိလောစတေတံတတာသယနံဥပိစိတ်ာပိစဝောကာရာနံတေတံတတာမနာယတနိသဥပိစိတ်တေတိရူပယတနိသဥပိစိတ်ာဒီလိုဟာပတိလောမပဲဆိုရမှာဗျအဲ့ဒါမှကောင်းမယ်လေ။ဟမ်။ဒီလိုမှပုစံနဲ့တဏိဌံပုရိယကဇံဖြစ်တော့တံကြောဖုံးမှုဘကတံကြောဖြစ်ဖုံးဘကတံကြောဘယ်လိုဘယ်လိုချန်နယ်တွေရောကြားကြလားမကြားပါဘူးဗျာမကြားဘူးဗျာအေးတော့ရေးမြပြန်ပြီးတော့ပေါက်ဆမ်းမအောင်ဒုလမပုဆက်နေတိုင်းတံပူရကမကြားဘူးတန်းကြတော့လည်းမသိဘူး။ခိုင်ဖုံးမဲကောက်ပြမယ်။အဖုံးလို့ဒီဘက်တွေအဲ့ဒီကနှစ်သုံးက၃နှစ်ကကာမရူပဥစ္စဒေဆုံပေါ့။၃ကိုကောက်မယ်။၃ကိုကောက်မယ်။အဲ့တော့ပစ္စည်းမဘိကပြဇောကတော့ဥပပ္ပစန္ဒပြီးတော့တိပုဒုစဉ်အဘရံပုဂ္ဂိုလ်တွင်ရောစွန္ဒဖြစ်တော့အရတ္တပြဒံပုဂ္ဂိုလ်တို့အားဤနာပုဂ္ဂလောကာသဖြစ်လို့ကာမတုတိခွန်တဲ့ဘုံဝေဘုဒ္ဓံဒီပါဒရဆေဘုလို့ခေါ်ရမယ်လို့ခေါ်ရမယ်နာမနစ်ကိုလာခဲ့ဤပြကတဘုံနဲ့နာမဖြစ်ပြန်ကောင်းသောသေသောကရဥပပ္ပဇ္ဇနာဆွန်တတ်ဖြစ်သောပုရိသေပုဂ္ဂိုလ်တွေအောက်တံပုဂ္ဂိုလ်တွင်တို့အားသုဒ္ဓဝါဒကျင်သောပြေသောကရ21ခေါ်အဲဒါကမှအတိညာဥပပ္ပဇ္ဇနာဆွန်တတ်ဖြစ်သောသူတိဒီနေ့ပုဂ္ဂိုလ်အားဒိဉ္ဇဥပ္ပဇ္ဇနာသောတာဖြစ်သောဒုတိယပုဂ္ဂိုလ်ကဒိဉ္ဇပုံရည်။နံပါတ်၁ထဲကကာမဥစ္စာ၊ယူပဥစ္စာကိုကောက်မယ်။နံပါတ်၁နံပါတ်၁အမြင့်တဲ့သောဘုံ၌နောင်ဖြစ်ကြံကောင်းသောဒီသောကရဥပ္ပဇ္ဇနာသောတာဖြစ်သောပုထုရှင်ပုဂ္ဂိုလ်လေးရာအဘဒံပုဂ္ဂိုလ်တွင်ရောက်တော်သောတာဝတ္တကျင်သောဒီသောကရ21ဘုံရည်ဘုံကပြည့်နေတဲ့ကအတူတူပဲသောတာဝတ္တကျင်ရမယ်။ဘာလို့လဲဆိုရင်တော့ဒီသောတာဝတ္တဆိုသောတာဝတ္တဘူးမရဘူး။သုဒ္ဓဝတ္တပုမီယဆိုတော့သုဒ္ဓဝတ္တမပါဘူးအဲကြောင့်မလို့ခွန်ကြီးတို့သုဒ္ဓဝတ္တပြည့်စုံနေတယ်မှာဝင်မှာသူပြောထားပြီပေါ့အဲကြောင့်သုဒ္ဓဝတ္တကျင်တော့ပေါ့အဲ့လိုဆိုရတယ်ပေါ့ဒီနံပါတ်၃နဲ့ကရှင်သောကရဥစ္စာတော့အဲ့ဒါကိုအပေသုဒ္ဓဝတ္တကျင်တော့ဆိုလို့ရကြတယ်သို့တော်လည်းပဲအဲ့လိုမဆိုတော့ဘဲနဲ့ကာမတုပ္ပတိခွန်တဘုံဝိရဘုဒ္ဓံဒီဘာဂရဆယ်ဘုံလို့အဲ့လိုခေါက်များတယ်ပေါ့လေခွန်ကအပေသုဒ္ဓဝတ္တကျင်တော့ဒီသောကရ18ဘုံဆိုတာဘုံတို့ရင်ပြောခဲ့ပြီ
အဲ့ဒါရောက်ောက်တချမ်းလို့မယ်တဏျာပဲပေါက်တာရှိတယ်ရောက်ောက်စာအုပ်ကြီးအဲ့ဒါကကဘာကြီးရိုက်စာအုပ်ကြီးရဲ့ဒါမျိုးနဲ့နာနာတော့ဘုန်းကြီးရမကလင်းရောင်ဆိုရင်တော့အထက်ရမိုက်အိန္ဒိယရမိုက်ဘုန်းကြီးစာအုပ်ဆိုလို့ရှိရင်82ခုမှာတော့အဲ့လိုပြောပြထားတာရှိတယ်ဒီမှတ်သားပေါ့အဲ့လိုလေးမှတ်သားရမယ်ပေါ့ပြစ်စနစ်ကဘာကြံတာလဲဆိုလို့ရှိရင်ဘုန်းကြီးတို့ဒီမဲ့ကအမြင်ကြည့်ရင်အရုပတန်ကအကုန်လုံးကြံတယ်သုဒ္ဓဝတ္တရတယ်သုဒ္ဓဝတ္တကြံတယ်ပေါ့ဒါကြောင့်မလို့ဒါနဲ့တန်တရားကျွင်းကသုဒ္ဓဝတ္တနာအရူပနာဒေတန်တထအာမသုဒ္ဓဝတ္တမောသုဒ္ဓဝတ္တိသုဒ္ဓဝတ္တနာဟောသူပစ္စနိကသုဒ္ဓဝတ္တနာအရူပပစ္စည်းမှာပြိဌာန်နာနဲ့ဒီပတိလောမတစ်ဖက်ရကဘုန်းကြီးတို့ဒီနံပါတ်1နံပါတ်1ကမြင့်ပြတဲ့ဘုန်းနဲ့နာမဖြစ်ပြန်ကောင်းသောအဘိဘဥပပဇ္ဇနာသောအတ္တဖြစ်သောပြုတဲ့အဘံပုဂ္ဂိုလ်သုံးရတော်အရူပလေးဝင်ရည်ဆိုတော့ပစ္စနိရတာကဘုန်းကြီးတို့သောတာဝတ္တနာအရုပိပစ္စည်းမှာဘူဤကနာပေါ့လေအဲ့ဒါမျိုးလေးရတဲ့အတွက်ကြောင့်မလို့ပြိဿနိတန်တရားကျင့်ရကားဆိုတော့မှအဲ့တော့သောတာဝတ္တဥပပဇ္ဇနာသောတာဖြစ်တော့အနာဂမ်ပြဖလတာဓာတ္တပဓာန်ပုဂ္ဂိုလ်ကသောတာဝတ္တ၅ပုံအဲ့တော့နံပါတ်၃ကအရုပဥကြည့်အရုပိပစ္စည်းမှာဘူဤကနာအစ်စ်တူကောင်းမယ်ပစ္စည်းမှာဘူကအရုပဥပပဇ္ဇနာဖြစ်တော့အပ္ပဒါပုဂ္ဂိုလ်ကသောတာဖြစ်တော့ဓာတ္တပဓာန်ပုဂ္ဂိုလ်ကအရုပ၄ပုံနိဂာအရုပဥစ္စာနာကဲမြေပြေကတော့ဘုန်းနဲ့နာမဖြစ်ပြန်ကောင်းသောအရုပဥပပဇ္ဇနာသောတာဖြစ်သောဒီပုဒ်ကအဝရံပုဂ္ဂိုလ်၃ယောက်၃ယောက်ရည်လို့ပြည့်စုံနေတယ်အဲ့လိုခေါ်ရလိမ့်မယ်ဘုန်းတို့ဒီမှာဆိုလိုက်ရမလားဖေ။အဲဟုတ်ပြီဟုတ်ပြီဟုတ်ပြီခုနကခုနကဟိုခုနကရသွားပြီထင်တယ်ဟုတ်လားဒီမှာဖေရုံးဖုံးကိုတို့ရယူထားလိုက်လို့ဖေသူတို့အဲဒီမှာဖေအဘိဓမ္မာဒီကောက်သာကျန်တဲ့ပုဂ္ဂိုလ်တွေလည်းဖပါပြီပြိဿနိတန်တရားကျွင်းကားပေါ့တမဖေပြိဿနိတန်တရားကျွင်းကားဟောလားဖေဟိုတုတ်တော်ဟိုရူပမူမနမူလီပဲရှိသေးရလားဖေဟောဒါဟုတ်တယ်ရူပမူမနမူလီပဲရှိသေးတယ်ဟောတမဖေပြိဿနိတန်တရားကျွင်းကားတုတ်တော်ဝါဒာနာအရူပေပစ္စည်းမဘဝိကာနံဒေတန်တထရူပယတနင်္စနုပိစိတ်ဓမနာယတနင်္စနုပိစိတ်တေတိပိစနိတန်တရားကျွင်းရာကသုဒ္ဓဝါဒာဥပပိစန္ဒသဝန္ဒဖြစ်သောအနာဂါမိဖလတံအရာတဖလတံပုဂ္ဂိုလ်အားသုဒ္ဓဝါဒာငါဘုံပစ္စည်းမဘဝိကာအရူပဥပပိစန္ဒဖြစ်သောအပလတံပုဂ္ဂိုလ်၃ယောက်သဝန္ဒဖြစ်သောအရာတဖလတံပုဂ္ဂိုလ်အားအရူပ၄ဘုံမိမိဖြစ်ခဲ့သောဘုံ၌နောင်မဖြစ်ပြန်ကောင်းသောအရူပဥပပိစံသောသဝန္ဒဖြစ်သောတိယပုထုသူအောက်ပလတံပုဂ္ဂိုလ်၃ယောက်တို့အရူပ၄ဘုံညာဤအဘိဖုံးတော့ဒီကဒီတစ်ခါကြက်လို့ရှိရင်တော့ဘုနာရူပာနာမူရူပာယူရူပာနာမူဘုန်းကြီးတို့ဟိုဓမ္မာနာမူလို့ဆိုလို့ရှိရင်တော့ဘုန်းကြီးတို့ခုဒီအနုလောမတစ်ဖက်ရကတော့အတူတူပဲအနုလောမတစ်ဖက်ရတော့မတူဟောပေါ့လေအဲအနုလောမတစ်ဖက်ရတော့ပိစောကတွေပိစိမဝိခန္ဓာလို့ပဲထောက်အောင်မယ်တင်းတက်မပါတော့ဘူးပေါ့အဲတော့နှစ်ဖက်ရကတော့ဘုံတို့အဲနံပါတ်1ထဲကနံပါတ်1ထဲကဆိုတော့ဘုံတို့ကြည့်မယ်ပေါ့ပြန်ပြောမယ်ပေါ့လေယန္တယတမနာနာဥပိစိတတတတတဓမ္မာနာဥပိစိတတိလားဆိုလို့ရှိရင်နံပါတ်3နှစ်ကကာမဥစ္စာရူပဥစ္စာနှစုံကိုကာမဥစ္စာရူပဥစ္စာနှစုံကိုဘုံဘုံတို့ပိသောကတိပိစိမဝိကာဏတိတန်တတ္ထရူပာနာဥပိစိထဒောသတိတန်တတ္ထဓမ္မာနာဥပိစိတိတို့ထုံးမယ်အဲ့တော့နံပါတ်1ထဲကနံပါတ်1ထဲကဘုန်းကြီးတို့ကာမဥစ္စာရူပဥစ္စာအတိညာဥစ္စာကိုတော့ဣတိတိတံပိသောကာရဏံအတိညာတတ္ထနာတိတန်တတ္ထရူပာနိသဥပိစိတ်ထဓမ္မာနိသဥပိစိတ်တိကိုထုံးမယ်။အဲပရိလောမပြန်မယ်ဆိုလို့ရှိရင်တော့ဒီနံပါတ်1တည်းကအရူပလေးကိုအရူပနာလို့ပဲထုံးမယ်ပေါ့လေ။အဲလိုလေးသဘောပေါက်ခဲ့။အဲတော့ဘုန်းကြီးပြောချင်တာကဘာလဲဆိုလို့ရှိရင်တော့ဒါကဘုန်းကြီးတို့ကပြစ္ဆုတ်ပံမပါလို့မလို့နဖက်ရကိုထုတ်တဲ့အခါမှာတကယ်လို့ပြစ္ဆုတ်ပံပါပါမယ်ဆိုလို့ရှိရင်ဒါကလည်းဘုန်းကြီးတို့ဣတိတေတံသရူပကဏ္ဍံလို့ထုတ်လိုက်မယ်။ကိုပြစ္ဆုတ်ပံမပါတဲ့အတွက်ကြောင့်မလို့ဣတိတေတံပြစ္ဆောကာရဏအတိညာတတ္တနာလို့ထိုးရတယ်ဘယ်နေရာမှာဘယ်လိုထိုးရသလဲဆိုတာလည်းပဲဘုန်းတို့သိရှိတတ်ဖို့လိုအရေးကြီးတယ်ပေါ့အဲ့တော့ပြစ်စနိအောက်ပေါ့အဲ့လေးကိုပဲဘုန်းကြီးတို့ဆိုးပြီးတော့ကောက်ကြည့်ကြအောင်ပေါ့ပြန်ပြောမယ်ဆိုလို့ရှင်ဘ
ဘုန်းကြီးတို့အနုလောမတဖရကနံပါတ်2သောပြသောကာရီပြစ္ဆမဘူးခန္ဓာပေါ့အဲနဖရအနေနဲ့ကတော့ဣတိတံပြသောကာရဏသညတတ္တနာပေါ့အပိလောမမှာဆိုလို့ရှိရင်မတ္တိတေအရူပဥ္စပေါ့အဲလေးကိုအရူပနာလို့ပဲထုံးမယ်ပေါ့အဲဒါဆိုလို့ရှိရင်အဓိကအနုလုံကိုရူပနာမူဓမ္မနာမူတွေကိုဆိုထုတ်ကောက်ကြည့်အောင်ပေါ့ဓမ္မဖြစ်အဲ့ဒီမှာလေးဖြစ်အောင်ဟိုတဖက်ရမှာပြစ္ဆောကာရီပစ္စည်းမဘဝိကဏ္ဍထုတ်တဲ့အခါကျတော့တပြည့်တို့ဟိုကာမရူပဥ္စဟိုတစုံစီနှစ်စုံပေါ့နော်ဖြစ်အောင်ပြီးတော့အောက်ကလေးကိုဟိုဒီဟိုမိမိဖြစ်ခဲ့သောပုံတိုင်းနောင်ဟိုဖြစ်ပြန်ကောင်မဖြစ်ပြန်ကောင်အတ္တညတ္တကိုဟိုကောက်အောင်မလားဖြစ်အောင်သူကဝီပင်းတော့မပတ်ဟိုသူအဲ့ဒီကဥစ္စာကကောက်အောင်မှာပေါ့အတ္တညတ္တမဖြစ်တဲ့ဟိုအဲ့ဒီကဥစ္စာလေးအဲ့ဒါလေးတဖက်ရတဲ့ကောက်အောင်မှာဟုတ်တယ်တဖက်ရတဲ့ကိုကောက်အောင်မှာနော်ဖြစ်အောင်ဝိပင်းတော့တဖက်ရလည်းမပေါ့ဟုတ်တယ်သူကအဲ့ဒီမှာအထင်မှာအသာပါအောင်မယ်ဟုတ်တယ်တမပြဇရားထဲမှာဆိုတော့ကာနေဥစ္စာကျုပ်ဟုတ်တယ်ဟုတ်တယ်ဥစ္စာသူကဘာလို့ဆိုယူပါဏကဒီမှာဘုန်းကြီးတို့ကူအရင်ကဥစ္စာဆိုလို့ရတာဟုတ်လားအဲ့လိုမျိုးအဲ့ဒီကနံပါတ်1ကမဖြစ်ပြန်သေးတာလေပေါ့ဟုတ်လားတမပြအတိညာနံပါတ်1ကိုနံပါတ်1ကိုပေါင်းကောက်တာလည်းရှိတယ်ခွဲကောက်တာလည်းရှိတယ်အဲ့တော့ပေါင်းခွဲကောက်ပေါင်းကောက်မယ်ဆိုရင်မြင့်ဖြစ်ခဲ့တဲ့ဘုရားနောင်မဖြစ်ပြန်ကောင်းတော့မဖြစ်ပြန်ကောင်းတော့ပြေသောကတော့ဥပပဒနာစွန်တအတင်းတော့ဥပပဒနာစွန်တဖြစ်တော့ဩသူတည်းပုရုဇဉ်သူတည်းသူပုရုဇဉ်ပုဂ္ဂိုလ်ရပါလေပုရုဇဉ်ပုဂ္ဂိုလ်ရအပ္ပဒံပုဂ္ဂိုလ်အပ္ပဒံပုဂ္ဂိုလ်တွင်းရောက်တို့အားအပ္ပဒံပုဂ္ဂိုလ်တွင်းရောက်တို့အားအဂတိတကျင်းရူပ15ပုပေါ့ဟုတ်လားတမပါဗျာအဲ့ဒီတော့အဲ့ဒီတော့ပေါ့အဂတိတကျင်းရူပ15ပုပေါ့အဲ့တော့မိဖြစ်ကြတဲ့ဘုရားနောင်မဖြစ်ပြန်ကောင်းတော့ပြင်စောကတော့ဥပ္ပဇ္ဇနာဆုံးတာပြင်စောကတော့ဆိုရတဲ့အတွက်ကြောင့်မလို့တင်တက်ကမပါသေးဘူးသူကအတင်းတော့ဥပ္ပဇ္ဇနာဆုံးတာလို့ထင်အောင်ဟုတ်လားနော်ဟုတ်ပါဗျာသူကပြင်စောကတော့ဟိုယူပဆိုလို့ရှင်တော့ပါတာပေါ့ယူပဆိုလို့ရှင်တာမန်သုံးလို့ရတယ်သူကပြင်စောကတော့လုံးလိုက်လို့သူပါမလာသေးဘူးပေါ့နော်ဟုတ်ပါဗျာဟုတ်ပြီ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 အဲဟုတ်ပြီအဲ့ဒါလေးလည်းပဲကောင်းတယ်ဟုတ်ပြီအဲ့ဒါလေးဒီမပေါ့ဒီမှာပြအဲ့ဆိုကောက်လိုက်တော့မယ်နော်ပြဟုတ်ပြီဟုတ်ပြီဟုတ်ပြီယတယထာရူပယရဏဥပိစိတ်ထာတတတထာဓမ္မယရဏဥပိစိတ်တတိပိစဝောကာရေပိစီမဘဝိကာနံတေတံတထာရူပယတနာဥပိစိတ်ထာနောသတေတံတထာဓမ္မယရဏဥပိစိတ်တတိဣတရေတံပိစဝောကာရနံအတညတတနံတေတံတထာရူပယတနိသဥပိစိတ်ထာဓမ္မယရဏိသဥပိစိတ်တတိအတဝပနာယတာဓမ္မယရဏဥပိစိတ်တတိတတတထာရူပယရဏဥပိစိတ်ထာတိအရူပနံတေတံတတထာရူဓမ္မယတနာဥပိစိတ်တတိနောသတေတံတတထာရူပယတနာဥပိစိတ်ထာပိစဝောကာရဏံအတိညတတနံတေတံတတဓမ္မယတနိသဥပိစိတ်တတိရူပယတနိသဥပိစိတ်ထာအနုလောမပု္ပ္ပာ၌တဏိတံပုတ်ဤအရာကပိစီမဘဝိကပိစဝောကာရာဥပပိစန္ဒဖြစ်သောတိယပုထုဇေယပလတံပုဂ္ဂိုလ်၃ယောက်သဝန္တဖြစ်သောရာတပလတံပုဂ္ဂိုလ်ရောအာကာမတုကတိ9ဘုံဝေဟဘုတန်အောင်သောရူပဝဆရ6ဘုံမိမိဖြစ်ခဲ့သောဘုံ၌နောင်မဖြစ်ပြန်ကောင်းသောဒီသောကာရာဥပပိစန္ဒသမွန်တဖြစ်သောပုထုဇဉ်ပုဂ္ဂိုလ်၄ယောက်အောက်ပလတံပုဂ္ဂိုလ်၃ယောက်တို့အားသုတ္တဝါဒကျင်သောပြင်သောကာရာ21ဘုံအတိညာတဘုံဒါအဲ့လိုဟောတာတော့သုတ္တဝါဒကျင်တော့ဟုတ်တယ်သုတ္တဝါဒကျင်တော့ဟုတ်တယ်သုတ္တဝါဒကျင်တော့ဟုတ်တယ်တောတာဝါဒကျင်သောပြင်စဝောကာရ21ဘုံအတိညာတဘုံ၌နောင်မဖြစ်ပြန်ကောင်းသောအတိညာတဥပပိစန္ဒသဝန္တဖြစ်သောဒုက္ကတိအာဟိပုထုဇဉ်ပုဂ္ဂိုလ်ရောအတိညာတဘုံယာဤနှစ်ဖက်ယာမိမိဖြစ်ခဲ့သောဘုံ၌နောင်ဖြစ်ပြန်ကောင်းသောပြစ္ဆဝကာရဥပပိစန္ဒသဝန္တဖြစ်သောပုထုဇဉ်ပုဂ္ဂိုလ်၄ယောက်အောက်ပလတံပုဂ္ဂိုလ်၃
东阳都啊，都在往大街道边上我干了，那菜在包，阿爹娘在干，阿爹娘在包奶，然后皮边刚到，阿爹娘在五八边上打，送往大皮到，这个地啊，也不都人不过路啊，阿爹娘在包奶呀，咦，咱的呀干，老家呀，咦，不地老妈包啥奶，咱的咱包呀干，明明皮开到包奶，然后皮边刚到，阿五八五八边上打，送往大皮到，这也不都人。อัปปะละตัมปะโกตองยอกตูอาอารูปะ4บงยาอิอนุโลมตันเตยาเลยาอิตันเตยากานอกตายาอิอภิพงศ์นี่ก็พิเศษในการเอาเด็กก็ตุฏฐวาทะจันเนี่ยที่นักศึกษาเมฆอารูปะอุสาปิสิมาภูริกาอารูปะอุสาจันเนี่ยบ่เออแต่จําเป็นพ่อพี่รู้กูตุฏฐวาทะนะอารูปะปิสิมาภูริกานะลูกไกลพิเศษในตันเตยาชวนเลยไปสู่ทุกข์ก็จะเอาบ่ประมาณพี่ พิเศษในตันเตยาจวนกาตุฏฐวาทะนะอารูปะปิสิมาภูริกานันติตันตัตถะ Rubayataninsa, Nobisaita, Damayataninsa, Nobisaita, Pisanetan, Yaga, Dodawata, Uba Bizanda, Sonda Pizzo, Nagami Peleta, Rata Peletambo, Gudu, Dodawata, Nabo, Pisima Bowika, Aruba, Uba Bizanda Pizzo, Apeletambo, Gudon Yam, Sonda Pizzo, Rata Peletambo, Guru, อารูปะ4 บงมิมิจะไกลดอบงไหนนอมะผิดเปลี่ยนกองดออารูปะอุปปะปิสันดาสงวนดาผิดดอเตยปุตุเซอัปปะละตันปุกโกตองยอกดออารูปะ4บงยาอิอะเปพงดอดิดิกาจะละชินดอมะนานะหมู่ตามะมะนานะหมู่ธรรมานะหมู่เอ้อมะนานะกะพ่อยดอกูผิดผู้สะละชินตองดาผิดผู้ โกสงยะเลยพอกัมมัตตังกับอุสสะ3สุรูปตังกับอุสสะ3สุอรูปตังอุสสะ3สุสุดแล้วอติเปกะสังยะสังยะกุญยะเลยพออติเปกะบาบาเลยกะสังยะสังยะกุญยะบาเลยพี่อ่ะแต่มนานะสุดแล้วกัมมรูปะอรูปะรูปเนี่ยสังยะติณตะเนี่ยไม่สังยะพอแต่เจ้ามันพ่อพี่เราที่มาผิดผู้สุดแล้วโสดาวาตะเนี่ยติณตะก็มาบาอยู่พอเลยแต่เจ้ากัมมัตตังรูปตังอรูปตังทั้ง 3 ลงยะนี่พี่พอสรุป แต่ถ้าจะมานานอุปเสสติจะอุปเสสติจะติเนี่ยมีไปยะชื่อเล่นได้ส่วนติเนี่ยมีไปยะนี่ต้องเนี่ยมียะไม่ยะอูถ้าจะมันพ่อพี่รู้ไอ้ต้องก็ทุบได้คําว่าต้องเนี่ยก็ทุบได้คําว่าปิสิมาภูริกานันติตันตัตถะอะหลุทุบอะไรนะอันนี้พระยะหลุทุบได้คําจะรู้สิทีแม้อรูปะบาลุมันก็พ่อพี่รู้อิติเรตาสุโลกาลานะปิโสกาลานะติตันตัตถะอะหลุถ้าเลวเนี่ยตริปุญพระยะตริปุญโตมาถ่าบ่อ่าปริโลมะเปลี่ยนไปส่วนรู้สิเนี่ยอติญญะตัตตะนะผิดเปลี่ยนติตะค
ယ်အတုံးစိုးကြည့်ကောင်းမယ်အဲ့ဒါဘုန်းကောက်ပြမယ်ကြည့်မယ်နရမဘုဇာနဲ့တန်ဤတန်ဘုရားရာကပိစိမဘုရားကသတော်ကာရပိသောကာရဥပပိသန္တဖြစ်တော်တိယုပုရုသေဩဝရံပုဂ္ဂိုလ်တို့ဆောတဖြစ်တော်ရတ္တပရံပုဂ္ဂိုလ်တို့အားသတော်ကာရလေးဘုံကမ္မတုပတိခုနှစ်ဘုံဝေယဘုံတောင်းတော်ယူပါဒရဆေဘုံဒါအနာဂတရိုးရိုးဆိုလို့ရှိရင်တော့သတော်ကာရလေးဘုံပဲကျင်းသောပိသောကာရ22ဘုံလို့ကောက်မှာဟိုအတိတ်ကတဏိဌာန်ဖြစ်တဲ့အတွက်ကြောင့်သုဒ္ဓဝါဒမရဘူးပေါ့ဒါကြောင့်မလို့ကမ္မတုပတိခုနှစ်ဘုံပေါ့ဘယ်သုဒ္ဓဝါဒမရဘူးပေါ့လေဘယ်ရတော့မရဘူးအဲ့တော့ကမ္မတုပတိခုနှစ်ဘုံဝေယဘုံတောင်းတော်ယူပါဒရဆေဘုံဆိုတော့မှနံပါတ်1ကိုလာခဲ့မင်းဖြစ်ကတော်ဘုံနဲ့နောင်အဖြစ်ပြန်ကောင်းသောသတော်ကာရပိသောကာရဥပပဇ္ဇနာသောတာဖြစ်သောပုထုဇဉ်ပုဂ္ဂိုလ်ရာအဝရံပုဂ္ဂိုလ်တို့သောတို့အားသတော်ကာရလေးဘုံတို့တော်ဝတ္တကျင်သောပိသောကာရ22ဘုံရ၏။နဖေရတော့ဖြစ်ပြန်နေမှာဖြစ်ပြန်ဆွဲစကားပဲ။ဝါကျန္တာကုန်တူပြီပေါ့။ပတိလောမတော့ဖြစ်ပြန်တင်တဲ့ကလေးကိုသိုးကောက်မယ်ပေါ့။အကင်တာသလိုရှိရင်ဒေါ်ရီမိင္ကပူဇော်ကြည့်အောင်ပေါ့။ဓမ္မဖျက်ယတယာထာမနာယတနာဩပိစိထာတတတာထာဓမ္မယရဏံဩပိစိတတိတိပိစီမဘဝိကာနံတေတံတထာမနာယတနာဩပိစိထာနောသတေတံတထာဓမ္မယရဏံဩပိစိတတိဣတရေတံစတုဝကာရဏံပိစဝကာရဏံတေတံတထာမနာယတနင်္စဩပိစိထာဓမ္မယတနင်္စဩပိစိတတိယတဝပနာယထာဓမ္မယတနာဩပိစိတတိတတတတမနာယတနာဩပိစိတာတိအတညတတနာတိတံတတဓမ္မယတနာဩပိစိတတိနောသတိတံတတမနာယတနာဩပိစိတာသတုဝကာရနံပိစဝကာရနံတိတံတတဓမ္မယတနင်္စဩပိစိတတိမနာယတနင်္စဩပိစိတာ
ဘုန်းတော်တွေဘယ်ကြီးဦးမနားထောင်မယ်အဲ နက်ပြံ တင်ကြမှာဖြစ်တယ် အဲ့တော့ဘုန်းကြီးတို့အနာဂတပုဂ္ဂလမယ်တင်ကြပြီဆိုလို့ရှိရင် ဒီမှာက နားလည်မယ်လို့ဘုန်းကြီးတို့ယူဆတယ် ကြည့်မယ်ဘုန်းကြီးတို့ဒီစရာကိုကြည့်မယ် နိရောဓဝါဒကိုပြောပြမှာဖြစ်တယ် အဲ့တော့ဘုန်းကြီးတို့ကို ယန္တယတ္ထသက္ခာယနာ ဥပ္ပစေတိတွေကနံပါတ် 1 တဲ့ ဥပ္ပစေတိဆိုရင်နံပါတ် 1 ပဲဆိုင်တယ်လို့ဘုန်းကြီးပြောခဲ့တယ် သက္ခာယနာ ဥပ္ပစေတိဆိုလို့နံပါတ် 1က နံပါတ် 1 ကဘုန်းကြီးတို့ကြည့်မယ် နံပါတ် 1 ကကာမ ဥစ္စာတို့ဘာဥစ္စာရလဲ။ကံကြံတဲ့ဟိုဟိုကံတဲ့တပည့်တွေလည်းလှမ်းပြီးတော့ဖြေကြပါအောင်။ကျန်တရတ္ထသက္ခာယနာဥပ္ပစေတတိဆိုလို့ရှိရင်နာမတ္တိကကာမဥစ္စာရတယ်။တတ်ဟိုကံလို့ဟိုနိရောဓဖြစ်သွားပြီဆိုလို့ရှိရင်ယတ္တရတ္ထသက္ခာယနာသက္ခာယနာနိရောဓစေတတိဆိုလို့ရှိရင်သက္ခာယနာနိရောဓစေတတိဆိုလို့ရှိရင်ဘုန်းတို့တပည့်တွေဘာရမလဲ။ နှစ်သုံးကဥရိယပါမယ်ဖြစ်နှစ်သုံးကဘာဥရိယမှာလဲနှစ်သုံးကကာမဥကာမရူပဥလေးလုံးရပါမယ်ဖြစ်ကာမဥအဲမှန်သွားပြီမှန်သွားပြီဒါဆိုရပြီတမန်ဖြစ်ဘုန်းတို့တပည့်တွေမှန်သွားပြီအဲ့ဒါတိဖို့လို့ရေးကြည့်တယ်တကယ်လို့ခန္ဓာနာဆိုပါတော့ခန္ဓာနာဥပ္ပစေတတိတုံကဘာပဲရခဲ့လဲကာမဥစ္စာသုံးစုံပဲရပါတယ်ဖြစ်ကာမဟိုဖြစ်လက်တန့်ဆိုကာမဥစ္စာတစ်စုံပဲရပါတယ်ဖြစ်ဟုတ်ပြီ
ကာမဟိုနိရောဓစိတ်တည်းဆိုလို့ရှိရင်နှစ်သုံးကကာမဥနှလုံးရပါတယ်ဖြစ်နံပါတ်1ကနံပါတ်1ကနံပါတ်1ကကာမဥစရယ်နံပါတ်2 3ကကာမဥတွေရပါတယ်ဖြစ်ဥနှလုံးနဲ့ဟုတ်ပြီဟုတ်ပြီရပြီဒါဆိုရပြီခွင်းတို့တပည့်တွေရသွားပြီဒါဆိုโอเคပြီအဲ့ဒါအဲ့ဒါအဲ့လိုရရင်တော့အကောင်လုံးပြီးသွားပြီဘာလို့လဲဆိုရင်တော့အဲ့ဒီကဖြစ်ဆဲတွေဒီဖြစ်ဆဲတွေဒီချုပ်လွတ်တာအများကြီးရတယ်ပြောကြည့်တတ်မအောင်ဖြစ်ဆဲတွေဒီတွေဒီ
ချုပ်လက်တမြင်ရပါတယ်ဖြစ်ဟုတ်ပြီဟုတ်ပြီအဲအဲ့တော့ခွန်ကြီးတို့ခွန်ကြီးတို့တပည့်တွေအဲ့လိုဆိုကြတော့အဲ့ဒါမနေ့ပြန်ခွန်ကြီးတို့16ရက်ပေါ့ဟုတ်လားတမပြန်16ရက်16ရက်ဆိုတော့ခွန်ကြီးတို့မနေ့ပြန်အနာဂတ်ပုဂ္ဂလောကတအန္တိရောဓပေါ့ဒီလိုတော့လည်းပုဂ္ဂလကနဲ့ဆက်မယ်။သို့တော်လည်းပဲခွန်ကြီးတို့ဒီနေ့မေးမယ်။ခွန်ကြီးတို့ဒီဘက်ဒီအားလုံးမဖြေကြရမယ်။အားလုံးဖြေရင်နံပါတ်3ကိုနံပါတ်3ကိုဝင်းထုတ်ပုံလေးကိုမေးကြည့်မယ်။အားလုံးအောင်ဆိုင်မယ်ခွန်ကြီးတို့ဒီဘက်ဒီ။နံပါတ်3ကိုဝင်းထုတ်မယ်။နံပါတ်3ကိုဝင်းထုတ်တာဒီတိုင်းပဲ။ဒီတိုင်းပဲဆိုရင်ဘယ်လိုထုတ်ပြရလဲနံပါတ်3က။ကိစီမဘဝိကိစီမဘဝိကနံပါတ်နံပါတ်3ကိုဒီတိုင်းဆိုပြီးစမှာဗေကန်တော့ဟုတ်ပြီ။ကန်ဖုန်းဖုန်းတို့ဒီဘက်ကြီးကျန်တဲ့ပုဂ္ဂိုလ်တွေလည်းနှမ်းပြီးတော့ဖြေကြမယ်။နံပါတ်3ကိုတကယ်လို့အဲ့ထက်ကကာမဥဒင်ထုံးမယ်ဆိုပြီးလို့ထုံးမယ်။နံပါတ်3ကဥလားဖေ။ဒီမှာဖေ။နံပါတ်3ကကာမဥကာမဥဒင်ဆိုရင်တော့ကာမဝဆယ်ရီပစ္စည်းကာမဝဆယ်ရီဟိုပစ္စည်းမဘူဝိကနာကာမဝဆရံဥပပစ္စံဒါနာမှာဖေ။เออมันดาบมันดาบกันดาแล้วเช่นไอ้นอกก็กามสะเลยอ่ะคุณชมกามสะอ่ะกามเวสรีปรินิพพานทานามาဖြစ်ဟောဒီตัวนึงคู่ป้องท่อมเลยဆိုလို့ရှိရင်กามเวสรีปิสิมะบวิกานามาဖြစ်ဟုတ်ပြီมันดาบมันดาบกันดาแล้วเช่นเนาะพุ่งတို့นัมเบอร์3ก็ไอ้ยุปะอุเลไปท่อมပစ္စည်းမဘဝိကနာရူပဝဆရံဥပပစ္ဆံဒါနာမှာဖြစ်ဟုတ်ပြီအဲဒီကနောက်ကအဲယူပစာလေးကိုထုတ်မယ်ပစ္စည်းမဘဝိကနာရူပဝဆရံသဝန္ဒနာမှာဖြစ်ပစ္စည်းမအရူရူပဝဆရံပစ္စည်းမဘဝိကနာသဝန္ဒနာမှာဒါနာမှာရူပဝဆရေပရိနိဗ္ဗာန်ဒါနာဟိုတော့ကာမရောမှာကာမောသတိပရိနိဗ္ဗာန်ဒါနာဆိုရင်ဒါကရူပဝသတိပရိနိဗ္ဗာန်ဒါနာပေါ့ပရိနိဗ္ဗာန်ဒါနာသမားပြအဲဒါမျိုးအောက်ကသူကဒီအယူပနဲ့တွဲထုတ်ရမှာသူကသူ့ရည်တက်တက်ထုတ်တာကမရှိဘူးအဲခုခွင်းကြောက်ခုဖြစ်နေတာကိုပြောတာတချို့ကစားကြလည်းပဲဒီရောက်တဲ့တည်းသူ့ရည်တော့မရှိဘူးပေါ့လေခုရူပဝသတိအယူပဝသတိပရိနိဗ္ဗာန်ဒါနာတော့ရှိတယ်ရူပဝသတိအယူပဝသတိပြီးမှဝေကန္တာရှိတယ်ဟောပြီခွင်းတို့ပြန်ပြောမယ်အဲ့တော့နံပါတ်3ကရူပဥစ္စာနှစုံကိုတစုံလုံးဆိုရင်ဘယ်လိုလုပ်မလဲရူပဥစ္စာနှစုံလုံးဆိုရင်ပစ္စည်းမဘဝိကနာရူပဝဆရဏမှာဗျအဲရူပဝဆရိပစ္စည်းမဘဝိကနာမှာဗျဟောပြီမှန်သွားပြီမှန်သွားပြီမှန်သွားပြီကံတာတို့ရှိရင်ခွန်ကြီးတို့အဲ့ဒီနံပါတ်3ကကာမဥနဲ့ရူပဥပေါင်းပြီးတော့ဘယ်လိုထုတ်မလဲပင်စဝောကာရီပစ္စည်းမဘဝိကနာမှာဖြစ်ဟုတ်ပြီဟောမောင်းတာပင်စဝောကာဘောဘောပစ္စည်းမဘဝိကနာပင်စဝောကာရန်ဥပပိစံဒါနာမှာဗျာအေးဟုတ်ပြီဟုတ်ပြီမှန်သွားပြီဥစ္စာနှလုံးဖြစ်ဥစ္စာနှလုံးဥစ္စာနှလုံးဆိုရင်နံပါတ်3ကနံပါတ်3ကဒီကာမဥရူပဥဥပဲဥဟောအဲ့ဒါဆိုရင်ပင်စဝောကာရီပစ္စည်းမဘဝိကနာဥပပိစံဒါနာမှာဟုတ်တယ်ဟုတ်ပစ္စည်းမဘဝိကနာပစ္စဝကာရံဥပပိစ္ဆန္ဒနာဟုတ်ပြီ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 ကဲလို့ဆိုလို့ချင်းအဲ့ဒီနံပါတ်3ကကာမစနဲ့ရူပစပစ္စဝကာရီပရိနိဗ္ဗာန်ဒါနာမှာဗျာအဲဟုတ်ပြီပစ္စဝကာရီပရိနိဗ္ဗာန်ဒါနာဒါကဘုန်းကြီးခဏနာထုတ်ရတာလေဟုတ်ပြီဘုန်းကြီးတို့အဲ့ဒီကြည့်မယ်အဲနံပါတ်3ကအရူပဥလေးကိုဘယ်လိုထုတ်မဘဝိကနာအရူပဥပပိစံဒါနမှာဗျာဟုတ်ပြီအဲဒီကအရူပစာလေးရထုတ်တာရှိတယ်အရူပဥဒတတ်တမရှိတာအရူပစာရထုတ်တာရှိတယ်အရူပပရိနိဗ္ဗာန်ဒါနမှာဗျာဟာဘီအရူပပရိနိဗ္ဗာန်ဒါနဟောခွေးတို့ကိုဒီရောဒါမယ်လေထုတ်ရတော့မယ်အဲ့ဒါလေးရဟုတ်ပြီဟာဘီခွေးတို့ဒီဘက်ဒီတော်လေးအချိန်ကြီးကောင်းသွားပြီအဲ့တော့နံပါတ်3ကယူပဥနဲ့အယူပဥနှလုံးထုတ်ရင်မကြောက်မလားပစ္စည်းမဘဝိကနံသတ္တဝါကာရံအဘသတ္တပစ္စည်းမပစ္စည်းမဘဝိကနံရူပဝဆရံအရူပဝဆရံဥပပိစံဒါနံမှာဗျာ
ပစ္စည်းမဘဝိကနံရူပဝဆရံအရူပဝဆရံဥပပစ္ဆန္ဒနာမဗျာအေးမှန်ပါပြီမှန်ပါပြီအဲဒီလိုနှစ်ခုရဲ့စကားပဲပါလေရူပဝဆရံအရူပဝဆရံပရိနိဗ္ဗာန်သာနာမဗျာဟောပြီသူတို့နံပါတ်၃ကဥပ္ပဥစ္စာဥပ္ပဥစ္စာနှစ်ခုပေါင်းကို ပစ္စည်းမဘဝိကရူပဝဆရေအရူပဝဆရေပရိနိဗ္ဗာန်သာနာမဗျာအေးဘီရူပဝဆရေအရူပဝဆရေပစ္စည်းမဘဝိကနာမဗျာအေးဘီရူပဝဆရေအရူပဝဆရေပစ္စည်းမဘဝိကနာမဗျာအေးဘီရူပဝဆရေအရူပဝဆရေပစ္စည်းမဘဝိကနာမဗျာဟုတ်ပြီအဲဒီစသုံးလုံးကိုပေါင်းထုတ်မယ် ပရိနိဗ္ဗာန်သာနာမှာဗျာအေးဟောပြီခွင့်တို့တပည့်တွေတော်တော်ချင်းနေကောင်းပါပြီအဲ့တော့ရည်ချင်းနေကောင်းပါပြီပေါ့အဲအဲ့ဒီကောင်းတဲ့တစ်ခုချင်းစီကိုဘယ်လိုထုတ်တယ်လဲဆိုတာဝေခင်းနေအဲ့တော့ခွင့်တို့တပည့်တွေတော်တော်ကြီးရှင်းချက်လာပြီဆိုတဲ့အသေးပဲကိုအသေးပဲကိုပြောတာအဲတော်တော်လေးရှင်းချက်လာပြီအဲ့တော့ခွင့်တို့အဲနောက်ပြန်ဆိုလို့ချင်းတော့နိရောဓဝါဒကိုသင်ကြားပို့ချမှာဖြစ်တယ်ပေါ
တွေကချွတ်လွတ်တန်းရမယ်ပေါ့ဘာလို့လဲဆိုရင်တော့ဆံရဖြစ်စေဒီဆံရချွတ်လွတ်တန်းရတယ်ပြောကြည့်ကြပါဦးဆံရဖြစ်စေဒီပါပါလေဆံရဖြစ်စေဒီဆံရချွတ်လွတ်တန်းရပါတယ်ဗျာဟုတ်ပြီအဲ့ဒါမချွတ်ချင်ပါဘူးရေလို့ရက်တန်တာလို့ရမရပါဘူးဗျာမရဘူးဆံရဆိုတာကဘိတော့ကူကာမဆိုကာမရူပဆိုရူပပေါ့လောကရေးစီကိုနှမ်းကြည့်လိုက်မယ်ဆိုရင်ခွေးဆိုလည်းခွေးယူဆိုလည်းဆိုနတ်ဆိုရင်နတ်အာသောတာဘူးတက်မဲ့ဖြစ်တဲ့ဘုန်းကြီးတို့ပန်းကလေးတွေပဲကြည့်တယ်ခုဘုန်းကြီးတို့ကဒီဘက်ဒီပန်းကလေးတွေမဲ့ဆိုလို့ရှိရင်ခုဘုရားပန်းလေးတွေတင်ထားရတယ်ပန်းလေးတွေရတယ်အာဘုရားပန်းလေးတွေတိတ်လာတာပဲဒီပန်းလေးတွေကဒီတန်းအခုလိုလေးပဲဒါကြတဲ့ရတ်တန်းနေမဲ့အတပတဲ့ပန်းလေးမှုပြန်တဲ့တင်းပြန်တဲ့ပန်းလေးလှပတဲ့ပန်းလေးပဲဆိုတော့ဒီတန်းရတ်တန်းထားလို့ရမရပါဘူးခင်ဗျာမရဘူးပေါ့လေအဲ့တော့ခွင်တို့ပန်းဦးမှာဖြဲထားမှဆိုရင်သူ့နေရာမှာပဲသူ့အနေနဲ့ခွင်တို့ချုပ်ရအောင်မယ်ချုပ်တဲ့တိုင်းချုပ်အောင်မှာချုပ်ရအောင်မှာဆိုချုပ်တဲ့တိုင်းပေါ့ယူမှာဆိုလို့ရှိရင်လည်းခွင်တို့ရဲ့ဒီဘက်တွေလည်းပဲဒီတိုင်းပဲပေါ့လူတိုင်းလူတိုင်းဒီငယ်ဆုံးရွယ်ဆုံးဆိုတော့ပြဖြိုးတဲ့အချိန်ခါဆိုတာကတော့လူတိုင်းဒီသူ့ရုပ်သူ့ရည်အနေနဲ့ဥဒီယုတ်တင့်တယ်ဆံညာလက်ပါတဲ့ပုံစံကြီးပဲအဲ့တော့ငယ်စဉ်ခါကတော့သူ့ရွယ်နဲ့သူ့အထံနဲ့သူ့ရုပ်နဲ့သူ့ရည်နဲ့ငယ်စဉ်ကာလကတော့ဘုန်းကြီးတို့16နှစ်22နှစ်လောက်ထီအောင်အစ်စ်လောက်ထီအောင်ပေါ့လေဆိုတော့ပြဖြိုးတဲ့အရွယ်ဆိုတော့ဘုန်းကြီးတို့အမှန်တမ်းမှပြပြဖြိုးဖြိုးနဲ့ကြည့်လို့ရှိလို့ကောင်းကြတယ်အဲ့ဒါဘုန်းကြီးတို့ပဲကြည်ကြည်ဘုန်းကြီးတို့ရဲ့တပည့်တွေပဲကြည်ကြည်အဲ့တော့ကိုအသက်အစ်စ်လောက်အတွင်းကရုပ်နဲ့ကိုရုပ်တွေကဘုန်းကြီးတို့ယူကြသေးလားမတူပါဘူးဗျာမတူတော့ဘူးဘာလို့လဲဆိုရင်အခုဖြစ်ဆဲတွေဒီချွတ်လွတ်တန်ရဆံရဖြစ်ဆဲဒီဆံရချွတ်လွတ်တန်ရတယ်ဗောဒါဓမ္မတဘာဝတွေဓမ္မတတ္တိတွေဘုန်းကြီးတို့လူတရားဆင်ခြင်းမယ်ဆိုလို့ရှိရင်လည်းပဲအဲ့ဒါလိုတွေရှိတယ်ဗောအဲ့ဒါမျိုးတွေဘုန်းကြီးတို့တိတိအဘိဓမ္မာသဘောတရားတွေတိတိထားဖို့ရည်ရည်တယ်ဒါကြောင့်ဘုန်းကြီးဘာပြောကျင်တယ်လဲဆိုရင်တော့ဒီမှာတော့ဟိုဘုန်းကြီးတို့အခုဖြစ်လက်တန်တွေကနံပါတ်၁ပဲရတယ်ချွတ်လွတ်တန်ကြတော့ဘုန်းကြီးတို့ဆံရနှစ်သုံးကဥရတိချွတ်လွတ်တန်ရအောင်ပဲတော့ဖြစ်စေဒီချွတ်လွတ်တန်ရလို့လို့ဘုန်းကြီးတို့ဒီဇာတ်နဲ့ပဲတင်ပါဘုန်းကြီးတို့စာအုပ်တော်မှာနောက်ထပ်မဲ့ရေးထားတာရှိတယ်အဲ့ဒါတည်းရတော့ဘုန်းကြီးတို့အလွတ်တင်ဖို့လို့အတွက်ကိုဘုန်းကြီးတင်မရောက်ခဲ့တဲ့ပုံစံတွေအလွတ်တင်ဖို့လို့အတွက်ကိုရေးထားတာဒါတဘာဝမကြဘူးတဘာဝမကြတာနဲ့ဘုန်းကြီးရဲ့နောက်ကရေးထားတဲ့ဇာတ်ရည်နဲ့မတင်တဲ့ဘုန်းကြီးတင်တာနဲ့ပဲတင်အဲ့ဒါဘုန်းကြီးရေးတာဆိုမယ်လို့လည်းပဲတဘာဝကြတယ်မတင်နဲ့အဲ့ဒါဘုန်းကြီးတို့အဲ့ဒါကိုတကယ်လို့ဘုန်းကြီးကပြောတာလားဒီသဘောပေါက်လည်းပဲဟိုဖြစ်ကြတဲ့ဆံလေးဖြစ်ကြတဲ့ဆံလေးသိရှိခြင်းနဲ့သိရှိရအောင်ဆိုတော့အဲ့မှာရေးထားတာဒါကဘုပြောတာတော့ဘုန်းကြီးသဘောအကျဆုံးအတိအကျမှန်တမ်းဆုံးဒီတစ်နှစ်ဖြစ်တယ်လို့ဘုန်းကြီးတို့ရဲ့တပည့်တွေအဲ့လိုသိရှိနားလည်သဘောပေါက်ထားကြရတယ်ဗျာဆိုင်တာကြောင့်မလို့ဘုန်းကြီးတို့တပည့်တွေဒီနေ့စာသင်ခြင်းကိစ္စကတော့အဲ့လောက်နဲ့ပြီးပြီဘုန်းကြီးတို့တပည့်တွေမေးလို့တဲ့ကိစ္စလေးရှိရမေးပေါ့